你想带么家呀？Hello တမိုင်းကြားပြီလား加比比，对吗？比加比比。ဦးစင်းကမေးတယ်တမိုင်းစားလို့ရပြီလားလို့မေးတယ်တမိုင်းအကြောင်းမပြန်လားဦးစင်းမိုင်းမထွက်么တော့加呀？对吗？比。ဟာ那么的大有到家了嘛？这边有这里他们呀。ဦးစင်းမေးတယ်哦，么加呀？比。ဦးစင်းမိုင်းကိုစားပြင်တယ်ဟုတ်哦，对嘛？不嘛加，对吗？比。အဲ့ဆိုလို့ရှိရင်ဦးဇင်းတို့ဟိုတရက်ကဒီပထမပိုင်းမှာပေါ့နော်အခြေခံသိရမယ့်အချက်လေးလည်းပြောပြီးပြီဆိုတော့ဒီနေ့ဒုတိယပိုင်းစသွားအောင်ပေါ့နော်အဲ့တော့ဒုတိယပိုင်းစသွားတဲ့အခါမှာဦးဇင်းတို့ပထမပိုင်းမှာမှားထားခဲ့တဲ့အချက်နှစ်ချက်ရှိရပေါ့နော်အဲ့တော့အဲ့ဒီအချက်နှစ်ချက်ကဟိုမေးလိုက်ပါဦးမယ်ဦးဇင်းမပြောခင်ပေါ့နော်တမိုင်းဒေါ်ကေစင်ရောက်ပြီလားမသိဘူးတင်ပါဗျာတမိုင်းဒါဆိုလို့ရှိရင်တမိုင်းဦးဇင်းပထမပိုင်းမှာနောက်ဆုံးမှာမှားထားခဲ့တဲ့အချက်လေးနှစ်ချက်ရှိရပေါ့နော်ဒီဆိုရိုးတွေကအများအားသုံးမယ်လို့အဲ့ဒီနှစ်ခုကဘာလဲဆိုလို့ရှိရင်နားလည်တယ်လို့ပြောလို့ရတယ်ပေါ့နော်တင်ပါဗျာဆိုရိုးကိုပြောတာလားဗျာရတယ်ဆိုရိုးလည်းရတယ်တမိုင်းနားလည်တယ်လို့ပြောလို့ရတယ်ပေါ့နော်အော်တင်ပါဗျာဟိုဆိုရိုးကခွင်းတဲ့တုပ်ကိုပြောတာလားဗျာဟုတ်တယ်အော်တင်ပါအာတရာမှာကာပြီးကိုခွင်း၍ရှေးဟုသောအောက်၌အစင်မပြတ်တည်၍ထားအဲ့လားဗျာဟုတ်တယ်နောက်တစ်ခုကနောက်တစ်ခုကတရာကင်းသောကာပြီးကိုနောက်ဧတရာတို့ကပ်ပါဗျာဟုတ်အဲ့တော့ရပြီတမိုင်းပေးလိုက်ပါအဓိကတော့ဦးဇင်းဟိုနှစ်ခုပြောခဲ့တယ်ဆိုတာကဟိုသရနဲ့ဘီးနဲ့ခွဲတဲ့အချက်ရဲ့နောက်တစ်ခါသရနဲ့ဘီးနဲ့ကတ်တယ်ဆိုတဲ့အချက်ရဲ့နှစ်ချက်ပြောခဲ့တယ်ပေါ့နော်အဲ့တော့ကလို့ရှိနေတဲ့ဥစ္စာကိုဦးဇင်းတို့ကကွဲပြားဘာဘီးဘာသရပေါင်းဝင်လဲဆိုတာသိအောင်ပေါ့နော်ကကိုဟိုကာဘီးအာသရဆိုပြီးတော့အဲ့လိုမျိုးခွင်ထားတဲ့အချက်တစ်ချက်ကိုလည်းပြောခဲ့တယ်ပေါ့နော်ဟိုခွဲထုတ်ပြီးတော့ပြောထားခဲ့တယ်ပေါ့နော်ကကိုကမှာပေါင်းဝင်တဲ့ဘီးနဲ့သရခွဲထားတယ်ဆိုတဲ့အချက်တစ်ချက်ပြောခဲ့တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ကကိုအာသရမှာကာဘီကိုခွင်တယ်ဆိုတာဘယ်လိုမျိုးဆိုမလဲဆိုလို့ရှိရင်အာသရမှာကာဘီကိုခွင်၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားအဲ့တော့ဒီမှာတော့စလုံးလေးမဆန့်လို့ဆိုပြီးတော့တည်၍ဆိုတဲ့စကားလုံးလေးခြံခဲ့တယ်ပေါ့နော်ရှေ့မှာတော့ဒါရေးပြီးသားပဲနော်အဲ့တော့အစင်မပြတ်တည်၍ထားဆိုတဲ့တည်၍ဆိုတဲ့စကားလုံးလေးလည်းပါမှာပေါ့နော်အဲ့တော့အဲ့ဒါကိုကြတော့ဦးဇင်းတို့ဘယ်သုံးနဲ့အမှန်ခိုက်ခဲ့သလဲဆိုလို့ရှိရင်ဒီသုတ်ကိုဒါခွင်းတဲ့သုတ်ကိုအမြဲတမ်းအသုံးပြုမှာဖြစ်တဲ့အတွက်ကြောင့်မှတ်ထားခဲ့ပါလို့ပြောတယ်ပေါ့နော်အဲ့တော့ပုဗ္ဗမေထောထိတာမတ္တရံသရေနဝိယောဇေဆိုတဲ့သုတ်ကိုသုံးနဲ့ကပ်ပြီးတော့မှတ်ရမယ်လို့အဲ့ဒီသုတ်ကသရနဲ့ဘီးကိုခွဲတဲ့သုတ်ခွင်းတဲ့သုတ်လို့အဲ့တော့ခွဲတာကိုပဲရှေးရဲ့အသုံးလို့ခွင်းတယ်ဆိုတဲ့စကားလုံးသုံးတယ်ဆိုတာပြောခဲ့ပြီပေါ့နော်အဲ့တော့နောက်တစ်ခုကကြတော့အဲ့လိုမျိုးခွဲထားပြီးတဲ့ဥစ္စာကိုမူလတိုင်းပြန်ပြီးတော့ဟိုနောက်ဆုံးအနေနဲ့ပြန်ပြီးတော့သရနဲ့ဘီးနဲ့ပြန်ပေါင်းပေးတဲ့အချက်ပေါ့နော်ဥပမာကနဲ့အိမ်နဲ့ဖြစ်နေတယ်ဆိုလို့ရှိရင်ကနဲ့အိမ်နဲ့ပေါင်းတယ်ဆိုလို့ရှိရင်ဘာဖြစ်မှာလဲဆိုလို့ရှိရင် K ဖြစ်မှာအဲ့လိုမျိုးပြန်ပေါင်းပေးတာပေါ့နော်ဟိုသရနဲ့ဘီးနဲ့ကိုပြန်ကတ်ပေးတဲ့အချက်ပေါ့နော်အဲ့ဒါကိုကြားလို့ရှိရင်ဆိုရိုးကြကဘယ်လိုဆိုရမလဲဆိုလို့ရှိရင်ဟိုကမှာအသက်လေးမပါတဲ့အတွက်ကြောင့်သရကင်းလောကဘီးကိုနောက်ဧသောကတ်လို့ဒီလိုဆိုရမယ်လို့ဆိုရိုးကိုလည်းဒီလိုပြောခဲ့တယ်အဲ့တော့အဲ့ဒီဆိုရိုးကိုဒီတိုင်းအရန်ကာရောဆိုတာမဟုတ်ပဲနဲ့ဘယ်လိုရဲ့စီကံကစီဆရာသတ်မှတ်ချက်စီကံကဘယ်လိုလဲဆိုလို့ရှိရင်နေရပရန်ယုတ်တေဆိုပြီးတော့ဒီနှစ်လို့ပြောထားခဲ့တယ်ပေါ့နော်အဲ့တော့ဒါလေးတွေကိုပြန်ပြီးတော့မှန်ထားခဲ့ပေါ့နော်အဲ့တော့ဓမ္မကြီးတော့နှင်းလဲမိုက်ဖွင့်ထားပါဦးဓမ္မကြီး对吗？比。ဟုတ်အဲ့တော့ဟိုဒီမှာဦးဇင်းစလုံးရေးထားပါတော့တထဩဒန္တာသရအထဆိုပြီးတော့တကယ်တော့ဦးဇင်းတို့သုတ်စင်ကြတဲ့အခါမှာဘာပဲတွေ့လဲဆိုလို့ရှိရင်တထောဒန္တာသရအထအဲ့တော့သုံးနဲ့ပေးလိုက်တဲ့အခါမှာဦးဇင်းတို့အဲ့ဒီတထောဒန္တာလေးကိုအစိတ်အနက်ပေးတဲ့အခါမှာဘယ်နှခုတွေ့လဲဆိုလို့ရှိရင်ဒီတိုင်းလေးတွေ့တယ်ပေါ့နော်တထရဲ့ဩဒန္တာရဲ့သရရဲ့အထရဲ့ဆိုပြီးတော့
တွေ့တယ်ပေါ့နော်အဲ့ဒီသုံးတဲ့စာအုပ်မှာသာအနက်ပေးတဲ့အမှုပဲနဲ့ပါဠိလေးကိုတီးခြားလေးလိုက်ပြီးတော့တိုးလိုက်မယ်ဆိုလို့ရှိရင်ဒီစလုံးလေးတွေ့လိမ့်မယ်ပေါ့နော်တထဩဒန္တာသရအထလို့ပါဠိမှာတို့သုတ်စင်ပါဠိမှာတို့ကတော့တထောဒန္တာသရအထဆိုပြီးတော့ဒီလိုမျိုးတွေ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုဦးဇင်းတို့ကသုံးနဲ့ကိုကြည့်ပြီးတော့ဒီတထောဒန္တာကိုဘာနဲ့ဘာပေါင်းထားတယ်လဲတကယ်မူရင်းကတော့တကယ်မူရင်းပါလဲတကယ်ရှိရမယ့်ပုံစံကတထဩဒန္တာလို့ရှိရမယ့်ဥစ္စာကိုဆိုရလွယ်ကူဖို့အတွက်ကျင်းစကလုံးကျင်းသွားဖို့အတွက်ဆိုပြီးတော့သုတ်စင်ပါဠိဖြစ်တဲ့အချိန်မှာတော့ဘာလုပ်လိုက်လဲဆိုလို့ရှိရင်တထောဒန္တာဆိုပြီးတော့ဦးဇင်းတို့ဖြစ်သွားမှာပေါ့နော်အဲ့တော့တကယ်ဒါကိုဘာလို့ဦးဇင်းနောက်မှာမူရင်းဆိုတဲ့စကလုံးလေးတစ်ခုသုံးထားတယ်ပေါ့နော်အဲ့တော့ဘာလို့လဲဆိုလို့ရှိရင်တထောဒန္တာကိုတထောဒန္တာလို့ခေါင်းထဲကအရင်သွားရောက်သွားတယ်ဆိုလို့ရှိရင်သူရှိတာတထောဒန္တာနေပြီးတော့တထဩဒန္တာဘယ်လိုဖြစ်နေတယ်လဲတထမှာကအာသာရမရှိတော့ဘူးမဟုတ်လားလို့ဒီလိုမျိုးထင်ပါဆိုလို့တကယ်ဒီတထောဒန္တာဖြစ်လာရတာကတထနဲ့ဥဒန္တာဆိုတဲ့ပုံနှစ်ခုကိုပေါင်းထားတဲ့အတွက်ကြောင့်တထောဒန္တာဖြစ်လာတဲ့အတွက်ကြောင့်ဒီတထဩဒန္တာသရအထဆိုတဲ့သုံးတဲ့ထဲမှာပါတဲ့တထနဲ့ဩဒန္တာကိုမူရင်းလို့မှန်တထောဒန္တာကိုမူရင်းလို့သွားမှန်တယ်ဆိုလို့ရှိရင်နည်းနည်းလေးခေါင်းထဲကရှုပ်ထွေးသွားမှာဆိုလို့ပေါ့နော်တကယ်ကတော့ပုတ်ဆက်ကတော့မူရင်းပုတ်ဖြတ်ကတော့နောက်မှလုပ်တယ်လို့ဒီလိုမျိုးမှတ်မိမယ်အခုကတော့ဦးဇင်းတို့ကနည်းနည်းလေးခေါင်းထဲမှာနည်းနည်းပြောင်းလိုက်ပေါ့နော်တထဩဒန္တာဆိုတဲ့မူရင်းနှစ်ခုကိုစကလုံးချောမွေးအောင်ကျင်းအောင်ဆိုပြီးတော့တထောဒန္တာလို့ဖြစ်အောင်လုပ်ထားတယ်ဆိုတာသိပေါ့နော်အဲ့တော့ဒီနှစ်ခုရှင်းကြည့်လိုက်ပေါ့နော်သုတ်စင်မာတို့ကတထောဒန္တာသရအထအဲ့ဒါကိုအနက်ပေးတဲ့အခါမှာအဲ့ဒီတထောဒန္တာကဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်တထဩဒန္တာဆိုပြီးတော့ဖြစ်သွားတယ်အဲ့တော့တကယ်မူရင်းရှိတာတထဩဒန္တာစကလုံးချောမွေးဖို့အတွက်အခရာလေးနဲသွားပြီးတော့ကျင်းသွားဖို့အတွက်ဆိုပြီးတော့တထောဒန္တာလို့ဖြစ်တဲ့အတွက်ကြောင့်ပုတ်ဖြတ်တာကိုဦးဇင်းတို့ကမူရင်းလို့မှန်အောင်ပေါ့နော်အဲ့တော့မူရင်းလို့မှန်အောင်တကယ်လို့သာအဲ့လိုမမှန်ခဲ့ဘူးအဲ့လိုမမှန်ဘူးဆိုလို့ရှိရင်တထောဒန္တာကိုဦးဇင်းတို့ကအဲ့တော့တထောဒန္တာကိုဦးဇင်းတို့ကတထောဒန္တာကိုနှစ်ပုတ်ခွဲလိုက်တဲ့အတွက်ကြောင့်တထဩဒန္တာဖြစ်တယ်လို့အဲ့လိုမှန်တယ်ဆိုလို့ရှိရင်တထမှာဦးဇင်းတို့ကသရတွေမရှိတယ်လို့မျိုးဖြစ်နေလိမ့်မယ်ပေါ့နော်သရတွေမရှိတယ်လို့ဒီတထမှာသရတွေမရှိတဲ့ပုံစံမျိုးဖြစ်နေမှာဆိုတဲ့အတွက်ကြောင့်ဦးဇင်းတို့ကအဲ့ဒီဟာကိုနည်းနည်းလေးသတိထားရမှာပေါ့နော်အဲ့တော့တကယ်လို့သာတထောဒန္တာကိုဒီနာနေခွဲလို့ဒီတထဩဒန္တာဖြစ်တယ်ဆိုလို့ရှိရင်ဒီမှာအသက်မပါဘဲနဲ့မြင်မှာဆိုလို့ဦးဇင်းကမူရင်းဆိုတဲ့စကားလုံးလေးကိုထည့်ပေးထားတယ်ပေါ့နော်အဲ့ဒီမူရင်းကဘယ်မှာသွားရှာမလဲဆိုလို့ရှိရင်သုံးအနက်ပေးတဲ့အခါမှာဦးဇင်းတို့တထဩဒန္တာသရအထလို့တွေ့ခဲ့တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်တထောဒန္တာဖြစ်တယ်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီတထောဒန္တာကိုမြင်လိုက်ပြီဆိုတာနဲ့သိရမှာသူ့ရဲ့မူရင်းပုတ်ကတထနဲ့ဩဒန္တာနဲ့ပုတ်နှစ်ခုကိုပေါင်းထားတယ်ဆိုတဲ့တထောဒန္တာဖြစ်လာတယ်ဆိုတာဒီလိုလေးတစ်ချက်သိရမှာပေါ့နော်အဲ့တော့အဲ့ဒါကိုပဲပေါင်းတာကိုပဲဦးဇင်းတို့ကပုတ်ဆက်လို့ဒီလိုမျိုးပြောတာပေါ့နော်အဲ့တော့တကယ်မူရင်းကဘာကိုပေါင်းထားတာလဲလို့ရှာဖွေဖို့အတွက်ခွဲထားတာကိုတော့ဦးဇင်းတို့ကပုတ်ဖြတ်လို့ခေါ်တာပေါ့နော်ပုတ်ဖြတ်လို့ခေါ်တယ်အဲ့တော့တမိုင်းတော်နဲ့လည်းဒီအခရာပြီးအာဒေယောဧကသတ္တလီတံဆိုတာကသူ့သုတ်စင်ရကြတော့ဘယ်လိုလဲဆိုလို့ရှိရင်ဒီမှာဟိုဟာအခရာပါတေယောဧကသတ္တာလီတံပေါ့နော်အဲ့တော့ဦးဇင်းကဒီနားလေးကိုခွဲထားတာပေါ့နော်အသုံးနဲ့မှာကြတော့ဒီနားလေးမှာတစ်ဖြတ်ရှိသေးတယ်အခရာအပိအာဒေယောဧကသတ္တလီတံလို့အ내ထဲမှာကြတော့အခရာရဲ့အပိရဲ့အာဒေယောရဲ့ဧကသတ္တလီတံရဲ့လို့၄ခုဖြစ်နေတယ်ဒါပေမဲ့ဦးဇင်းကဒီမှာပြောလို့ရင်းကဆက်ထားတဲ့အဆက်လေးကိုသိစေချင်တဲ့အတွက်ကြောင့်ဒီနားလေးပဲဦးဇင်းပြထားတာပေါ့နော်အခရာပိအာဒေယောပေါ့နော်အခရာပိအာဒေယောဒါဆိုလို့ရှိရင်ဒီဟာနဲ့ပိနဲ့အာနဲ့ကိုဦးဇင်းတို့ကပေါင်းပြီးပိနဲ့အာနဲ့ကိုပေါင်းပြီးတော့သုတ်စင်မှာပါဒေယောလို့ဖြစ်သွားတာပဲအဲ့တော့မူရင်းကဦးဇင်းတို့က
အခရာပါတယောဆိုတဲ့အခရာပါတယောဆိုတဲ့စလုံးကဘယ်ကနေပြီးတော့ဖြစ်လာလဲဆိုလို့ရှိရင်အခရာပိအာတယောဒီနှစ်ခုကိုပေါင်းပြီးတော့အခရာပါတယောဖြစ်လာတယ်လို့ဦးဇင်းတို့သိရမှာပေါ့နော်အဲ့တော့အဲ့လိုသိတဲ့အခါမှာဒါကိုပဲဟိုမူရင်းသုတ်စင်မှာရှိတာတော့အဆက်ထားတယ်ပေါ့နော်အဲ့ဒါကိုအခရာပါတယောဧကစတ္တလိတံသုတ်စင်မှာရှိတာတော့ဆက်ထားတယ်ပေါ့အဲ့ဒီဆက်ထားတာကိုဦးဇင်းတို့ကခွဲချမ်းစိတ်ဖြာဖို့အတွက်သူကဘာကိုပေါင်းထားတာလဲဆိုလို့ခွဲကြည့်လိုက်တဲ့အခါမှာအခရာပိအာတယောလို့ဆိုတဲ့စကားလုံးတစ်ခုကိုပေါင်းထားတယ်ပေါ့နော်အဲ့တော့ပိနဲ့အာနဲ့ကိုပေါင်းပြီးတော့ပါလို့ဖြစ်လာတယ်ပေါ့နော်အဲ့တော့ဒါကတော့ဦးဇင်းတို့တွေးခဲ့တဲ့သုံးနဲ့တွေအခုသုတ်စင်တွေသုံးနဲ့တွေထဲကတွေးခဲ့တဲ့ဥစ္စာထဲမှာဟိုဖြတ်ထားတဲ့ဥစ္စာလေးတွေပြန်ပြီးတော့ပေါင်းပြတယ်ပေါင်းထားတဲ့ဥစ္စာလေးတွေကိုဖြတ်ပြတယ်ဟိုပေါင်းထားတဲ့ဥစ္စာလေးလည်းခွဲပြတယ်ပေါ့နော်ဒါကဘာဆိုလိုတာလဲဆိုလို့ရှိရင်ကိုကဖြတ်ချင်တယ်လို့ဖြတ်လို့မရဘူးပေါ့နော်ပုတ်ဆက်တာပုတ်ဖြတ်တာတို့သူအနဲ့ဒိဗယ်ရှိတဲ့အတိုင်းပဲအခရာပိဆိုတဲ့ဒိဗယ်အခရာပိအခရာဒုတိလဲလို့ဒိဗယ်ရှိတဲ့အတွက်ကြောင့်ဒီနားလေးမှာဖြတ်တယ်အာတေယောအာစာရှိကုန်သောလို့ဒီလိုဒိဗယ်ရှိတဲ့အတွက်ကြောင့်သူကဒီလိုတစ်ဖြတ်ဖြတ်တယ်အဲ့ဒါအောင်မှသူ့ရဲ့စကလုံးကျင်းချို့ဖို့အတွက်ဆိုရလွယ်ကူဖို့အတွက်ဦးဇင်းတို့ကဒါပေါင်းစပ်လိုက်တဲ့အခါမှာတော့အခရာပါတယောလို့ဖြစ်တယ်ဒီမှာတထောထန္တာလည်းဒီတိုင်းပဲပေါ့နော်သူ့မူရင်းကနှစ်ပုတ်ရှိတယ်တထရဲ့ဩဒန္တာရဲ့ဒါကိုဦးဇင်းတို့ကဖြတ်ချင်တယ်လို့ဖြတ်လို့မရဘူးတထောထန္တာကိုဖြတ်ချင်တယ်လို့ဖြတ်လို့မရဘူးသူ့အဓိပ္ပာယ်ကတထဆိုတဲ့အဓိပ္ပာယ်တစ်မျိုးရှိပုတ်ကနေထွက်တဲ့အဓိပ္ပာယ်ရှိတယ်ဩဒန္တာဆိုတဲ့အဓိပ္ပာယ်ကနေပြီးတော့ပုတ်ကနေပြီးတော့ထွက်တဲ့အဓိပ္ပာယ်ရှိတယ်အဲ့ဒီအတွက်ကြောင့်တထဩဒန္တာလို့ပဲဖြတ်ရမယ်ပေါ့နော်အဲ့တော့အဲ့လိုဒိဗယ်ရှိအောင်အားလဲရှိမရှိဆိုတာအခုချိန်မှာမသိနိုင်သေးဘူးပေါ့နော်ဦးဇင်းတို့ကအဲ့တော့သုံးနဲ့ကိုမှီညမ်းပြီးတော့သုံးနဲ့ထွက်တာကိုကြည့်ပြီးတော့ဒါအနိစ္စဆိုသိရတာပေါ့နော်တခြားရုပ်တွေကိုကြားလို့ရှိရင်တော့ဆယ်အားနေပြီးတော့ဒါဒီပါဠိကဒီဒိဗယ်ရှိတဲ့အတွက်ကြောင့်ဒီလိုဖြတ်တယ်လို့ပြောတာပေါ့နော်အခုကတော့ဦးဇင်းတို့သိပြီးသားဥစ္စာတွေကိုခွဲပြလိုက်တာပေါ့နော်အဲ့တော့ဒီပုတ်ဆက်ပုတ်ဖြတ်ပုတ်ခွဲဆိုတဲ့ဟာနဲ့မှန်ရမှာကဦးဇင်းတို့ကဖြတ်ချင်တယ်လို့ဖြတ်လို့မရဘူးအနဲ့ဒိဗယ်ရှိတဲ့အတိုင်းပဲဖြတ်ရမယ်ပေါ့အဲ့တော့ဦးဇင်းတို့စက်ထားတဲ့ဆိုတဲ့ဥစ္စာကတကယ်မူရင်းမဟုတ်ပါဘူးတကယ်မူရင်းကကြတော့ဒီလိုမျိုးသူ့ရဲ့အနဲ့ဒိဗယ်ရှိတဲ့ပုံတစ်ခုကိုစကလုံးကျင်းအောင်ချုပ်ထားတဲ့အတွက်ကြောင့်ဒီရတာမူရင်းဖြစ်တယ်ပေါ့နော်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဦးဇင်းတို့ကတထောတန္တာကိုခွဲပြပါဆိုလို့ရှိရင်ဘာရောသွားနိုင်လဲဆိုလို့ရှိရင်ဥပမာတထောတန္တာကိုပို့ဖြတ်ပြပါဆိုလို့ရှိရင်ဒီလိုကြီးဟိုဦးဇင်းတို့ကဘီးနဲ့သရနဲ့ခွဲထားတဲ့ဥစ္စာကိုသင်လိုက်တော့ဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်တထမှာဩကနောက်ရောက်သွားတဲ့ကြောင့်ဟိုတထမှာဒီရှေ့ကတလေးမှာအာသရမရှိဘူးဒီလိုဒိဗယ်သက်ရောက်သွားတယ်အဲ့ဒါအတွက်ကြောင့်မဟုတ်ဘူးတကယ်သူ့ရဲ့ဒိဗယ်ပြည့်စုံကတထဆိုပြီးတော့ဖြစ်တဲ့အတွက်ကြောင့်ပုဂ္ဂိုလ်ခွဲလိုက်တဲ့အခါမှာတထောတန္တာကိုခွဲတဲ့အခါမှာဒီအသက်မပါတဲ့တထဩဒန္တာပဲဖြစ်ရမယ်ဒီလိုမျိုးဟိုဒီမှာရှိတဲ့အာလေးကဘယ်ကနေပြီးတော့ဘယ်လိုရောက်လာသလဲလို့တန်တရားဖြစ်မှာဆိုလို့တကယ်မူရင်းကသူကတထဆိုပြီးတော့ပိပိသတာရှိတဲ့ပုဒ်တစ်ခုပဲဩဒန္တာဆိုတဲ့အနက်တွေပဲရှိတဲ့ပုဒ်တစ်ခုပဲအဲ့ဒီနှစ်ခုကိုပေါင်းထားတာမှာတထောဒန္တာလို့ဖြစ်လာတယ်လို့ဦးဇင်းတို့ကဒီလိုသိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါလေးကိုကြည့်ပြီးဆိုလို့ရှိရင်ဦးဇင်းတို့ပုတ်ခွဲတာတွေပုတ်ဖြတ်တာတွေဒီကိုအရန်ကရောဖြတ်လို့မရဘူးသူအနက်ဒိဗယ်ရှိတဲ့အနေထားကနေပြီးတော့ဖြတ်တယ်ဆိုတာဦးဇင်းတို့သိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ရှေ့ဆက်သွားအောင်ပေါ့နော်အဲ့တော့တထောဒန္တာကိုပဲဟိုအစိတ်မှာစစ်ကြည့်အောင်ပေါ့နော်အဲ့တော့တထောဒန္တာကိုဦးဇင်းတို့ပုတ်ဖြတ်တော့တထဩဒန္တာလို့ဖြတ်တယ်ဘာလို့တထဩဒန္တာလို့ပုတ်ဖြတ်တယ်လဲဆိုလို့ရှိရင်တထထိုဟိုအခရာ40တလုံးတို့တွင်ဆိုတဲ့အနက်ဒိဗယ်ရနေတဲ့အတွက်ကြောင့်တထကိုတပုတ်ဖြတ်တယ်ဩဒန္တာကိုဩဆိုရှိသောအခရာဒုတိလို့ဒိဗယ်ရှိတဲ့အတွက်ကြောင့်ဩဒန္တာကိုဒိဗယ်ဟိုတစ်ဖြတ်ဖြတ်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တထောဒန္တာကိုဦးဇင်းတို့ဘယ်လိုပုတ်ဖြတ်မလဲဘယ်လိုပုတ်ခွဲမလဲဆိုလို့ရှိရင်တထဩဒန္တာဆိုပြီးတော့နှစ်ပုတ်ခွဲမယ်ပေါ့နော်နှစ်ပုတ်ခွဲပြီးပြီဆိုလို့ရှိရင်ဒါကတော့ဟိုနှစ်ပုတ်ခွဲပြီးပြီဆိုလို့ရှိရင်ဘီးနဲ့သရကိုခွဲရမယ်ဘီးနဲ့သရနဲ့ခွဲတာကိုလည်းနေရာတိုင်းကိုလိုက်ပြီးတော့မခွဲဘူးရှေ့ပုတ်ရဲ့အဆုံးအခရာကိုပဲခွဲမှာအဲ့တော့ရှေ့ပုတ်ကဒီမှာတထပုတ်ရဲ့ဩဒန္တာပုတ်ရဲ့နှစ်ပုတ်ရှိတဲ့အတွက်ရှေ့ပုတ်ကတထပုတ်ပဲပေါ့နော်တထပုတ်အဲ့ဒီတထပုတ်မှာသူကစကလုံး3လုံးရှိရင်လည်းအခရာ3လုံးရှိရင်လည်းရှိမယ်4လုံးရှိရင်လည်းရှိမယ်ဒါပေမဲ့
ဒီနားမှာစထားတဲ့နောက်ဆုံးဖြစ်တဲ့စက်မဲ့နောက်ဆုံးလုံးကိုပဲဦးဇင်းတို့ကဘီးနဲ့သရနဲ့ခွဲမယ်အဲ့တော့ဘီးနဲ့သရနဲ့ခွဲမယ်ဆိုလို့ရှိရင်တမိုင်းတော်နှင်းလက်ဒီတထဆိုတဲ့အခရာမှာဘာဘီးနဲ့ဘာသရနဲ့ဖြစ်မှာလဲတမိုင်း သူ့မှာဟိုနောက်ဆုံးဆိုတော့ထပြီးနဲ့အာတရပါဗျာထပြီးနဲ့အာသရပေါ့နော်ဒါပေမဲ့လည်းတကယ်တမ်းကတော့မျက်လုံးကတော့ဒီတိုင်းမြင်ရမှာပေါ့နော်ဟိုတထဆိုတဲ့အပေါ်ကတလေးရဲ့ထလေးရဲ့ပေါ့နော်အဲ့လိုမြင်ရမှာပေါ့နော်အဲ့တော့ထပြီးနဲ့တထပြီးနဲ့အာသရပေါ့နော်ထပြီးနဲ့အာသရအဲ့တော့တခြားနေရာတွေကိုမခွဲချမ်းဘူးအဲ့ဒီနေရာပဲခွဲတယ်ဘာကြောင့်ခွဲချမ်းတယ်လဲဆိုလို့ရှိရင်အဲ့ဒီမှာရှိတဲ့အခရာတွေဘာတွေလဲဆိုတာသိဖို့အတွက်ပေါ့နော်အဲ့ဒါသိလို့မှလည်းနောက်ထပ်ဆက်ပြီးတော့လုပ်ရမှာပေါ့နော်အဲ့တော့တထကိုသာဦးဇင်းတို့ခွဲလိုက်မယ်ဆိုလို့ရှိရင်တထပြီးရဲ့အာသရရဲ့လို့ရမှာဒါဆိုလို့ရှိရင်အဲ့ဒါလေးကိုအစဉ်တိုင်းတထဩဒန္တာကိုအစဉ်တိုင်းလေးခွဲထားတဲ့အတိုင်းလေးရေးမယ်ဆိုလို့ရှိရင်မှာတထပေါ့နော်ထမှာတော့ဟိုသရမရှိတော့ဘူးနောက်တစ်ခါအဲ့ဒီကနေပြီးတော့ဟိုရှေ့နဲ့နောက်နဲ့ခွဲလိုက်တဲ့အတွက်ကြောင့်အာသရကနောက်ရောက်သွားတယ်သူနောက်ဘိုးကဩဒန္တာဆိုတဲ့ဒီအစဉ်တိုင်းလေးဖြစ်နေမှာပေါ့နော်ဒီဩဒန္တာဆိုပြီးတော့တထဩဒန္တာဆိုပြီးတော့ဒီပုံစံလေးဖြစ်နေမှာအခရာအစဉ်ကဒီတိုင်းဖြစ်သွားမှာအဲ့တော့ဒီမှာလဲတထကိုဘာကြောင့်သရနဲ့ပြီးနဲ့ခွဲတာလဲဆိုလို့ရှိရင်ဦးဇင်းတို့ကသူ့မှာဘာအခရာရှိတယ်လဲဆိုတာကိုတချို့ကမသိနိုင်ဘူးပေါ့နော်မခွဲချမ်းဘူးဆိုတာမသိနိုင်ဘူးအဲ့လိုခွဲလို့ရမှလဲဦးဇင်းတို့ကရှေ့ဆက်ပြီးတော့လိုအပ်တဲ့သရမလိုအပ်တဲ့သရကိုသိမှဖြစ်တဲ့အတွက်ကြောင့်ခွဲရတာပေါ့နော်အဲ့တော့ဟိုအဲ့ဒါကိုလည်းဦးဇင်းကဒီမှာဘာကြောင့်ခွဲရတယ်ဆိုတာကိုဟိုအကျဉ်းလေးပဲပြောတာပေါ့နော်တချို့ဥစ္စာတွေကမသိနိုင်တဲ့အတွက်ကြောင့်ဟိုဒီမှာတထမှာဘာပြည့်နဲ့ဘာသရပါတယ်ဆိုတာသိအောင်မို့လို့ခွဲရတယ်ဆိုတဲ့ဥစ္စာပေါ့နော်ဒါကဦးဇင်းအကျဉ်းချုပ်ပြောလိုက်တာအဲ့တော့ဓမ္မကြီးတို့ဦးဇင်းတို့ဓမ္မမိတ်ဆွေတွေကရှားမှာကဟိုဦးဇင်းကလည်းဟိုအရွယ်ရောက်ပြီးသားသူတွေသင်နေရတာဖြစ်တဲ့အတွက်ကြောင့်တချို့ဥစ္စာတွေဆိုလို့ရှိရင်တော့ဒါကိုတော့ဖတ်လိုက်ပါဆိုလို့ရှိရင်ဦးဇင်းကအဲ့ဒါလေးကိုတော့ဖတ်စေချင်တယ်ပေါ့နော်ဘာလို့လဲဆိုတော့တခါတည်းကြလို့ရှိရင်ကိုတိုင်ကဖတ်လိုက်လို့ရတဲ့အသီးကလည်းတခါတည်းကြလို့ရှိရင်ပို့ပြီးတော့ဆွဲတယ်ပေါ့နော်အဲ့တော့ဦးဇင်းကတော့အကျဉ်းပြောလိုက်တာပေါ့နော်ဘာကြောင့်ခွဲလဲဆိုလို့ရှိရင်ဒီတထပြီးမှာတထမှာပေါ့နော်ဘာပြီးနဲ့ဘာသရပါတယ်ဆိုတာကိုတချို့အရာတွေမှာတချို့အခရာတွေမှာဘာပြီးဘာသရပါဝင်လဲဆိုတာကိုမထင်ရှားတဲ့အတွက်ကြောင့်ထင်ရှားအောင်နောက်တစ်ခုကအဲ့ဒီကိုထင်ရှားမှလည်းမလိုတဲ့သရကိုလိုတဲ့သရတွေကိုဦးဇင်းတို့ကရှေ့ဆက်လို့ရမယ်ကိစ္စတွေရှိသေးတဲ့အတွက်ကြောင့်ခွဲတာပေါ့နော်ဒါကတော့ဦးဇင်းအချင်းချင်းပြောတာပေါ့နော်အဲ့တော့စာလို့ပေလို့သိအောင်ဘာကြောင့်ခွဲတယ်ဆိုတာကိုဒီမိုင်းလို့ရှာဖတ်ရမယ်ရှာဖတ်ရမှာကစာအုပ်တွေကဦးဇင်းကအများကြီးမညှိုးပေါ့နော်အခုချိန်မှာပထမဦးဆုံးသင်တဲ့အတွက်ကြောင့်အခြေပြုအရွယ်ဟိုအခြေခံစပြီးတော့သင်တဲ့အတွက်ကြောင့်ဒီအခြေပြုသရာရဲ့ဟိုဆယ်တော်ကဟိုရည်ရွယ်ချက်ရှိဆယ်တော်ကြီးတွေကအမြင်ရှိစွာနဲ့ဒီစာအုပ်တွေကိုရေးသားတယ်ပေါ့နော်ကျဲရမယ့်အပိုင်းဆိုလို့ရှိရင်ကျဲရမယ့်အပိုင်းဟိုဆောင်းရမယ့်အပိုင်းဆိုလို့ရှိရင်ဆောင်းဖို့တွေဒီလိုမျိုးဖတ်ရမယ့်အပိုင်းဆိုလို့ရှိရင်ဖတ်ရမယ့်အပိုင်းဆိုပြီးတော့ဆယ်တော်ကြီးကအစင်တကြလှုပ်ထားတယ်ပေါ့နော်အဲ့တော့ဦးဇင်းကအဲ့ဒီစာအုပ်နဲ့တကယ်ကတော့အဲ့ဒီစာအုပ်ထန်းကအတိုင်းပဲအမိသဟဲပြုပြီးတော့သင်တာပါပဲပေါ့နော်ဒါပေမဲ့အဲ့ဒီစာအုပ်နဲ့ကြည့်ပြီးတော့သင်နေတယ်ဆိုလို့ရှိရင်စလုံးသေးသေးလေးတွေမမြင်ရမှာဆိုလို့ဦးဇင်းကတချို့အစိတ်ပိုင်းလေးတွေပဲဦးဇင်းကဆွဲထုတ်ပြီးတော့သင်တာဖြစ်တယ်ပေါ့နော်တကယ်ကတော့အခြေပြုသရာကိုပဲဟိုဒီကဟိုအဲ့ဒီစာအုပ်ကိုအဓိကပြုပြီးတော့ဦးဇင်းကသင်တာပဲပေါ့နော်အဲ့တော့အခြေပြုသရာပဲသင်တယ်ဆိုတော့ကစ္စည်းပါဠိကလော့သွားသလားပေါ့ဒီလိုမျိုးထင်တယ်ပေါ့နော်တကယ်ကတော့မဟုတ်ဘူးအဲ့ဒီကစ္စည်းနဲ့မှာပါဠိမှာပါတဲ့ဥစ္စာတွေကိုကစ္စည်းပါဠိစာအုပ်ကိုကြည့်တယ်ဆိုလို့ရှိရင်ငကိုဒီငယ်ရွယ်တဲ့အချိန်မှာဆိုလို့ရှိရင်အဲ့ဒီပါဠိလေးကြည့်ပြီးတော့ပို့ပြီးတော့လန့်တာတို့ပို့ပြီးတော့ခက်ခဲတာမျိုးတို့ဖြစ်မှာဆိုလို့ဟိုဆရာတော်တို့ကဒီအခြေပြုဆိုပြီးတော့အခြေပြုသရာဆိုပြီးတော့တကယ်ကိုပဲနားလဲလွယ်တဲ့အသုံးနှုန်းတွေနဲ့ရေးထားတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အဲ့ဒီရဲ့အောက်မှာသုံးနဲ့ဆိုတဲ့မြင်းချောင်းလေးကစာအုပ်မှာဆိုလို့ရှိရင်မြင်းချောင်းလေးရဲ့အောက်မှာဖတ်ရန်ဆိုတဲ့စာအုပ်လေးစာကြောင်းလေးရှိတယ်ပေါ့နော်ဖတ်ရမယ့်စာကြောင်းတွေပေါ့နော်မှန်ရမယ့်ဥစ္စာတွေပေါ့နော်အဲ့ဒါလေးတွေကိုမှန်ပြီးတော့ကိုကဟိုတချို့ဒိဗယ်တွေပေါ့နော်ဒီနေ့နှစ်သုတ်ဆိုလို့ရှိရင်လည်းဒီနေ့သုတ်နဲ့ဆိုင်တဲ့နှစ်သုတ်လေးတွေကိုကဖတ်လိုက်ပြီးတော့ဒါထူတာလေးကို highlight လေးလုပ်ထားလိုက်ပေါ့နော်နောက်တစ်ချိန်ပြန်ကြည့်တယ်ဆိုလို့ရှိရင်လွယ်တာပေါ့နော်အဲ့တော့ဦးစင်းကတော့အရေးကြီးတဲ့အပိုင်းတွေတကယ်သိရမယ့်အပိုင်းတွေကိုတော့ပြောသွားမှာပေါ့နော်တကယ်အသေးစိတ်
ဖြစ်ရမယ့်ဥစ္စာတွေဆိုလို့ရှိရင်တော့အဲ့ဒီစာအုပ်တွေကိုအဲ့ဒီအောက်ကကြည့်ရှုရန်ဆိုတဲ့အပိုင်းလေးကိုတော့တစ်ခေါက်လောက်တော့ဖတ်စီခြင်းတယ်ပေါ့နော်အဲ့ဒါမှလည်းပို့ပြီးတော့စွဲမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့ဘာကြောင့်ခွဲတယ်ဆိုတဲ့ဥစ္စာလည်းအဲ့ဒါကိုလည်းအဲ့ဒါသုံးတဲ့စာအုပ်မှာတည်တည်ချာချာလေးပြန်ကြည့်လိုက်ပေါ့နော်အဲ့တော့အချင်းချုပ်ကတော့ပြီးနဲ့သရနဲ့ပေါင်းထားတဲ့အတွက်ကြောင့်မထင်ရှားတဲ့အတွက်ကြောင့်ထင်ရှားအောင်ခွဲရတယ်ဒီလိုမျိုးမှတ်ထားပါတော့အဲ့တော့အဲ့ကြောင့်မလို့ဦးဇင်းနောက်ကဘာကြောင့်ခွဲရတယ်ဆိုတဲ့အပိုင်းလေးကိုရှာစီခြင်းတဲ့အတွက်ကြောင့်နောက်ကအနီရောင်လေးနဲ့ပြထားပါတော့အဲ့တော့ဒါကိုဦးဇင်းတို့ကဆိုရိုးတကြဆိုလို့ရှိရင်အဲ့ဒီတထကိုခွင်းမယ်ဆိုလို့ရှိရင်ဘယ်လိုဆိုမှလဲဆိုလို့ရှိရင်သူကအာသရနဲ့တထပြီးဖြစ်တဲ့အတွက်ကြောင့်အာသရမှာတထပြီးကိုခွင်း၍ရှေ့ဟူသောအောင်တိုင်းအစင်မပြတ်တည်၍ထားဆိုတဲ့ဆိုရိုးကိုဆိုရမှာပေါ့နော်အဲ့တော့အဲ့ဒီဆိုရိုးကိုဆိုဖို့အတွက်သတ်မှတ်ထားတဲ့သုတ်စင်ကဘာလို့လဲဆိုလို့ရှိရင်ဓမ္မတော်နှင်းလည်းပဲဒီမှာဗျာပုဗ္ဗမတော်တိတမတရံတရေနဝိယောစေပါဗျာပုဗ္ဗဟုတ်တယ်ပုဗ္ဗမတော်တိတမတရံတရေနဝိယောစေဒါဆိုလို့ရှိရင်အဲ့တော့ဘီးနဲ့တရနဲ့ခွဲမယ်လို့ပြောလိုက်ပြီဆိုတာနဲ့ဘယ်သုတ်စင်ရဲ့ဥပဒေသားအရာဆိုလို့ရှိရင်ပုဗ္ဗမတော်တိတမတရံတရေနဝိယောစေသို့အရာပဲဘလို့ပုံစံခွဲမလဲဆိုလို့ရှိရင်တော့သရကနေပြီးတော့ဘီကိုခွဲမယ်ဆိုတဲ့သဘောကိုဦးဇင်းတို့ကနေလုံးထက်ကတန်းပြီးတော့မြင်ရမှာပေါ့နော်အဲ့တော့ရုပ်တွေ့တဲ့အခါမှာဒါနံပါတ်2အစီအစဉ်နေနဲ့ဘီနဲ့သရနဲ့ကိုခွဲရမယ်နံပါတ်3ကတော့ဦးဇင်းတို့ကဥပဒေသားတော့မလိုတာကိုကြည့်ရမှာပေါ့နော်မလိုတဲ့အခရာတွေလိုတဲ့အခရာတွေကြည့်ရမှာအဲ့တော့ဒီထရဲ့နောက်မှာဦးဇင်းအစကဒီမှာ3ခုလေးပြထားတယ်အာသရရဲ့ဩသရရဲ့ဆိုပြီးတော့နှစ်ခုရှိတယ်ပေါ့နော်ဒီတထရဲ့နောက်မှာသရရှိတာကအာသရနဲ့ဩသရနဲ့ရှိတယ်အဲ့တော့တထောဖြစ်ချင်တယ်ဆိုလို့ရှိရင်အာနဲ့ပေါင်းတယ်ဆိုလို့ရှိရင်တထောမဖြစ်ဘူးဩနဲ့ပေါင်းမှာဘာဖြစ်မှာလဲဆိုလို့ရှိရင်တထောဖြစ်မှာပေါ့နော်အဲ့တော့မလိုတဲ့သရသည်ဘာသရဖြစ်သွားတော့မှာလဲဆိုလို့ရှိရင်အာသရဖြစ်သွားတော့မှာပေါ့နော်အာသရဖြစ်သွားတော့မယ်အဲ့တော့တထပြီးနောက်မှာသရရှိတာကအာသရနဲ့ဩသရနဲ့ရှိတယ်ပေါ့နော်အဲ့တော့အာသရနဲ့ဩသရနဲ့ရှိတယ်အဲ့ဒီအာသရနဲ့ဩသရမှာမလိုတဲ့သရကအာသရပေါ့နော်ဘာလို့မလိုတာလဲဆိုလို့ရှိရင်ဘုရားတို့ဖြစ်ချင်တာကတတ်ထောဖြစ်ချင်တဲ့အတွက်ကြောင့်တတ်ထောဖြစ်ဖို့အတွက်အာသရမလိုဩသရကလိုအပ်တယ်အဲ့တော့မလိုတဲ့အာသရကိုဦးဇင်းတို့ကဖြောက်ရမှာပေါ့နော်ဖြောက်ရမယ်ဖြောက်တာကိုလည်းဦးဇင်းတို့ကစီမကံပဲဖြောက်လို့မရဘူးပေါ့နော်သူဥပဒေသားရှိတဲ့အတိုင်းပဲဖြောက်ရမှာပေါ့နော်အဲ့တော့တတ်ထမှာတထောဖြစ်အောင်ဆိုလို့ရှိရင်ဦးဇင်းတို့မလိုတဲ့သရကိုခြေရမယ်မလိုတဲ့သရကဒီနေရာမှာဘာသရလဲဆိုလို့ရှိရင်အာသရမလိုဘူးလို့ဒီလိုသိရမှာအဲ့တော့နံပါတ်3အနေနဲ့ဆိုလို့ရှိရင်ဦးဇင်းတို့ရှာဖွေရမှာကခွဲထားတဲ့အထက်ခွဲထားတဲ့ဘီးရဲ့နောက်မှာရှိတဲ့သရတွေကိုကြည့်တဲ့အခါမှာလိုတဲ့သရနဲ့မလိုတဲ့သရကိုခွဲခြားရမယ်ခွဲခြားပြီးပြီဆိုလို့ရှိရင်မလိုတဲ့သရကိုဖြည့်ရမယ်ပေါ့နော်ခြေရမယ်ပေါ့နော်အဲ့ဒီမလိုတဲ့သရကိုခြေတဲ့အခါမှာတော့ဒီနေရာမှာဆိုလို့ရှိရင်သရနှလုံးရှိတဲ့အတွက်ကြောင့်အာသရနဲ့ဩသရရှိတဲ့အတွက်ကြောင့်နောက်ဩသရကြောင့်နောက်မှာရှိတဲ့ဩသရကြောင့်ရှေ့အာသရကိုခြေဆိုပြီးတော့ဒီလိုမျိုးပြောရမှာပေါ့နော်ဒီလိုမျိုးဆိုရိုးပြရမှာပေါ့နော်အဲ့တော့အဲ့ဒါမျိုးဆိုရိုးပြတာကလည်းဘယ်လိုလဲဆိုလို့ရှိရင်သရသရေလောပံအဲ့တော့ဒီသုတ်ကအခုမှထူပြီးတော့မှတ်ရမှာပေါ့နော်ရှေ့ကမမှတ်ခဲ့ရသေးဘူးအဲ့တော့ဒီသရသရေလောပံသုတ်ကိုဦးဇင်းတို့မှတ်ရင်ရှေ့သရကိုခြေတဲ့အခါမှာပြတဲ့ဥပဒေသားကဘယ်သို့လဲလို့ဆိုလို့ရှိရင်သရသရေလောပံသို့လို့အဲ့တော့ရှေ့သရကိုခြေချင်းပြီဆိုလို့ရှိရင်ဦးဇင်းတို့ကဒီမှာရှေ့အာသရကိုခြေဒီအနေရာမှာသရမျိုးမျိုးဖြစ်နိုင်တယ်ပေါ့နော်ဤသရနဲ့ဖြစ်နိုင်တယ်အာသရနဲ့ဖြစ်နိုင်တယ်အဲ့တော့ရှေ့သရကိုခြေတဲ့အခါမှာဦးဇင်းတို့အလုံးပြုရမယ်သို့ဒီဘာလို့လဲဆိုလို့ရှိရင်သရသရေလောပံသို့လို့ဒီတိုင်းမှတ်ခဲ့ပါနော်အဲ့တော့ဒီထဲမှာမှတ်ရမယ်သို့စင်လေးကဒီတဲ့သို့ပဲရှိသေးရပါနော်သရသရေလောပံဆိုတဲ့ဥစ္စာပေါ့နော်နောက်သရကြောင့်ရှေ့သရကိုခြေတယ်ပေါ့နော်အဲ့တော့အဲ့ဒါကိုမှအချင်းချုပ်မှန်တယ်ဆိုလို့ရှိရင်နောက်သရကိုခဏဖြုတ်လိုက်ရှေ့သရကိုခြေတဲ့သို့ဆိုလို့ရှိရင်သရတရေလောပံလို့ဦးဇင်းတို့မှတ်မယ်ပေါ့နော်အဲ့ဒါပြီးပြီဆိုလို့ရှိရင်ဦးဇင်းတို့ကပြန်ကပ်ပေးရမှာပေါ့နော်ပြန်ကပ်ပေးရမှာဆိုတော့တထောဖြစ်အောင်ပြန်ကပ်ပေးရမှာတ
တထောပြန်ပြန်ကပ်ပေးရမှာဦးဇင်းတို့ကအစကဒီမှာပြောခဲ့တယ်သရနှလုံးရှိတယ်လို့ပြောခဲ့တယ်အာနဲ့အောနဲ့ရှိတယ်လို့ပြောတယ်အာနဲ့အောနဲ့ရှိတာကိုအာသရကိုခြေလိုက်ပြီဆိုလို့ရှိရင်ဦးဇင်းတို့ကဘာပဲကြံတော့အောပဲကြံတော့တယ်တထားကလည်းသူကြီးသက်သက်အသံမထွက်နိုင်ဘူးဖြစ်တဲ့အတွက်ကြောင့်နောက်သရကိုမှီရတော့မယ်ဆိုတော့ဒီသရမရှိတဲ့ဘီးကိုနောက်မှာကတ်เสียရလဲအာသရကမရှိတော့တဲ့ကြောင့်ဘယ်သူကတ်ရမှာလဲဆိုလို့ရှိရင်ဩသရကိုကတ်ရမှာပေါ့နော်နောက်သရကင်းတဲ့ထပြီးကိုနောက်ဩတို့ကတ်ရမှာပေါ့နော်ထပြီးကိုနောက်သရကင်းသောထပြီးကိုနောက်ဩတို့ကတ်အဲ့ဒါကလည်းဦးဇင်းတို့ကဘယ်သို့စင်အရာသရကင်းတဲ့ပြီးကိုနောက်ကိုကတ်တာလဲဆိုတာကိုပထမပိုင်းမှတ်ရမယ်အချက်နှစ်ချက်မှာတို့ကပြောခဲ့ပြီးပြီပေါ့နော်ပြောခဲ့ပြီးပြီပေါ့နော်နေပရံရုပ်တေဆိုတဲ့လို့အရာဦးဇင်းတို့သရမရှိတဲ့ပြီးကိုနောက်သို့ကတ်မယ်ဒါဆိုလို့ရှိရင်အခုတထောတန်တာကိုစိတ်ဖြာလိုက်တဲ့အခါမှာရုပ်တိုင်းဟာဒီပုံစံတိုင်းပဲဦးဇင်းတို့ခွဲချမ်းစိတ်ဖြာလိုက်မှာပေါ့နော်အရင်ဦးဆိုမူရင်းပုံမှာရှိတဲ့သူပြထားတဲ့ပုံမှာသူ့ရဲ့မူလဘယ်ကနေပြီးလာတာလဲလို့သိအောင်ပုတ်ဖြတ်ရမယ်အဲ့တော့တထောတန်တာကိုလာတာဒီတထဩဒန္တာဆိုတဲ့နှစ်ပုတ်ကနေပြီးတော့ဖြစ်လာတဲ့အတွက်ကြောင့်တထဩဒန္တာလို့ဒီလိုဖြစ်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီတက်ထမှာအာသရလေးကဘယ်ကနေပြီးတော့ရောက်လာသလဲလို့မေးစရာမလိုတော့သူ့ရဲ့မူရင်းကကိုပဲတက်ထဖြစ်နေတဲ့အတွက်ကြောင့်တက်ထပို့ပေါ့နော်အဲ့ဒီမှာတည်းကကိုပဲအာသရလေးရှိနေတာအဲ့တော့ခွဲလိုက်တာကိုတထောတန်တာတို့ခွဲလိုက်တယ်ဆိုလို့ရှိရင်ဩကနောက်ရောက်သွားပြီပဲဒီမှာသရမရှိဘဲနဲ့နေရမှာမဟုတ်ဘူးလားလို့မေးစရာမလိုတော့ဘူးနော်သူ့ရဲ့မူရင်းကကိုတထနဲ့ဩဒန္တာဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ကဒီတထောတန်တာရဲ့မူရင်းပုတ်ကဘာပုတ်လဲဆိုတာသိအောင်အရင်ဦးဆိုခွဲချမ်းလိုက်တယ်ပေါ့အဲ့ဒါပြီးတဲ့အခါမှာဘီးနဲ့သရကိုခွဲမယ်နံပါတ်2အစီအစဉ်ရဘီးနဲ့သရကိုခွဲတဲ့အခါမှာတော့ဦးဇင်းတို့ကနေရာတိုင်းကိုမခွဲဘူးရှေ့ပုံနောက်ပုံရှိတဲ့အနဲ့ရှေ့ပုံရဲ့အဆုံးနေရာလေးမှာပဲဘာဘီးနဲ့ဘာသရလဲပါတယ်ဆိုတာသိချင်တဲ့တဲ့ကြောင့်ခွဲမယ်အဲ့လိုခွဲပြီးတဲ့အခါမှာခွဲလိုက်တဲ့ဘီးရဲ့နောက်မှာရှိတဲ့သရကိုဆန်းစစ်ကြည့်တဲ့အခါမှာလိုတဲ့သရမလိုတဲ့သရကိုခွဲခြားမယ်လိုချင်းမလိုချင်းကိုဘာနဲ့ကြည့်မလဲဆိုလို့ရှိရင်ရုပ်ပြီးတဲ့အခါမှာလိုအပ်တဲ့သရသည်အသုံးပြုရမယ့်သရသည်လိုအပ်တဲ့သရပဲအသုံးမပြုရတဲ့သရသည်မလိုအပ်တဲ့သရပဲအဲ့တော့အဲ့ဒီဘီးရဲ့နောက်မှာရှိတာဒီအာသရနဲ့ဩသရနဲ့ရှိတယ်အဲ့တော့အဲ့ဒီအာသရမှာလိုတဲ့သရမလိုတဲ့သရကိုခွဲခြားတဲ့အခါမှာတတ်ထောဆိုတဲ့ရုပ်ပြီးပြန်ဖြစ်ဖို့အတွက်လိုအပ်တဲ့သရသည်ဩသရဖြစ်တဲ့အတွက်ကြောင့်ဩသရဖြစ်တဲ့အတွက်ကြောင့်ဒါဆိုလို့ရှိရင်အသည်မလိုတဲ့သရအဲ့ဒီမလိုတဲ့သရကိုဦးဇင်းတို့ကဖြောက်ရမယ်ခြေရမယ်ပေါ့အဲ့လိုဖြောက်တဲ့ခြောက်တဲ့ခြေတဲ့အခါမှာလည်းစီကမ်းပဲဒီတိုင်းမဟုတ်ပေါ့နော်သူသတ်မှတ်ထားတဲ့ဥပဒေသားရှိတယ်ပေါ့နော်သရသတိလောပံဆိုတဲ့အဲ့ဒီကနောက်သရကြောင့်ရှေ့သရကိုခြေတဲ့သူအဲ့တော့နောက်သရကြောင့်ဆိုတော့ဒီမှာဩဟာနောက်သရနှလုံးရှိတဲ့နောက်ဒါကရှေ့ဖြစ်သွားပေါ့ဒါကနောက်ဖြစ်သွားတယ်ပေါ့အဲ့ဒီအတွက်ကြောင့်နောက်သရကြောင့်ရှေ့သရကိုခြေတယ်အဲ့တော့ရှေ့နေရာမှာသရမျိုးစုံဖြစ်နိုင်တယ်နောက်နေရာမှာလည်းမျိုးစုံဖြစ်နိုင်တယ်အဲ့လိုမျိုးနောက်သရကြောင့်ရှေ့ကိုခြေဖို့လိုအပ်လာပြီဆိုလို့ရှိရင်ဦးဇင်းတို့ကသရသတိလောပံသုတ်ကိုတတိရရမယ်ပေါ့အဲ့ဒါပြီးတဲ့အခါမှာဒီပုံစံတိုင်းရုပ်ပြီးပုံစံတိုင်းပြန်ဖြစ်ဖို့အတွက်တထောတန်တာဖြစ်ဖို့အတွက်ကိုဦးဇင်းတို့ကပြန်ပြီးတော့ကတ်ပေးရမယ်ပြန်ကတ်တဲ့အချိန်မှာတော့တထမှာလည်းဦးဇင်းတို့ကသရမရှိတော့ဘူးသူ့နောက်မှာလည်းသရတစ်လုံးနဲ့ပဲရှိမယ်ဆိုတော့အဲ့ဒီသရကိုကတ်လိုက်မယ်ပေါ့နော်ဒါကိုပြန်ကတ်တယ်လို့ဒါဆိုလို့ရှိရင်အခုဒီစီဇန်လေး၄ချက်ကိုတော့သိထားပြီးတော့ဦးဇင်းတို့ကြံတဲ့ရုပ်တွေကိုခွဲချမ်းစိတ်ဖြာမှာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တထောတန်တာပြန်ဖြစ်သွားမှာနော်အဲ့တော့တထောတန်တာကိုပြန်ပြီးတော့လုပ်မယ်ဆိုလို့ရှိရင်ပထမဦးဆုံးနံပါတ်1အနေနဲ့တထဩဒန္တာလို့ပုတ်ဖြတ်မယ်ပေါ့အဲ့တော့နံပါတ်2စီစဉ်ကဦးဇင်းတို့ကဘီးနဲ့သရနဲ့ခွဲမယ်ဆိုတော့ဘယ်မှာခွဲရမလဲဆိုလို့ရှိရင်ထမှာခွဲမယ်ပေါ့နော်ထဘီးနဲ့အာသရဆိုပြီးတော့ခွင်းပြီးတော့ထားရမယ်ပေါ့အဲ့ဒါပြီးတဲ့အခါမှာနံပါတ်3စီစဉ်အနေနဲ့မလုပ်မလဲဆိုလို့ရှိရင်မလိုတဲ့ရှေ့အာသရကိုခြေမယ်ပေါ့မလိုတဲ့ရှေ့အာသရကိုခြေမယ်နောက်နံပါတ်4အနေနဲ့ကတော့ဗာလဲဆိုလို့ရှိရင်သရကင်းတဲ့ထပြီးကိုနောက်သရသို့ကတ်မယ်ပေါ့နော်အဲ့တော့ဒါဒီ၄ချက်ပဲပေါ့နော်ဒီ၄ချက်ပဲဒါဆိုလို့ရှိရင်တထောတတ်တာဆိုတဲ့မူလရုပ်ပြီးသွားအဲ့တော့ဒါကိုပဲဦးဇင်းတို့က
ဒါကတော့လောရမယ့်အစီအစဉ်အတိုင်းပေါ့နော်အဲ့ဒါကိုဦးဇင်းတို့ကဒါကိုဆိုရိုးကြဆိုမယ်ဆိုလို့ရှိရင်တထောဒန္တာရုပ်ကိုတွက်မှာဖြစ်တဲ့အတွက်ကြောင့်တထောဒန္တာကိုလို့ဒီလိုပဲဆိုလိုက်တာပေါ့နော်တထောဒန္တာကိုလို့ဆိုလိုက်တယ်ပြီးတဲ့မှာတထဩဒန္တာဟုပုတ်ဖြန်းလို့ဒီလိုဆိုလိုက်တယ်ပြီးတဲ့အခါမှာမှဦးဇင်းတို့ကဒီဟာလေးကိုခွင်းမှာပေါ့နော်ထပြီးနဲ့အာသရာတွေကိုအဲ့တော့အဲ့ဒီအချိန်မှာဦးဇင်းတို့သင်ပေးထားတဲ့ပထမပိုင်းကသင်ပေးထားတဲ့ဆိုရိုးတိုင်းထမှာအာသရာနဲ့ထပြီးရှိတဲ့အတွက်ကြောင့်ပုဗ္ဗမသူ့ကိုအရင်ဦးဆိုသုတ်စင်ကိုအရင်ဆိုမှာပေါ့နော်ဘယ်စီကံအရာဆိုတဲ့အတိုင်းပေါ့နော်ပုဗ္ဗမတော်ထိတမန္တရံသရေနဝီယောဇေဟူသောသုတ်ဖြင့်ဟူသောသုတ်ဖြင့်ပေါ့အဲ့ဒါဘာလို့လဲဆိုဟူသောသုတ်ဖြင့်အဲ့ဒါဟူသောသုတ်ဆိုတာကခွဲတဲ့အခါမှာသုတ်တဲ့သုတ်ကဘာသုတ်လဲလို့ဦးဇင်းတို့သိရမှာပေါ့နော်ဟူသောသုတ်ဖြင့်ပုဗ္ဗမတော်ထိတမန္တရံသရေနဝီယောဇေဟူသောသုတ်ဖြင့်အသရမှာထပြီးကိုခွင့်၍ရှေ့ဟူသောအောက်၌အစင်မပြဲဒီ၍ထားဒီလိုဆိုရမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်မျက်လုံးတက်ကအဲ့လိုမျိုးဆိုလိုက်ပြီဆိုတာ ਨੇ ဒီနေထားကဘာကိုရောက်သွားပြီလဲဒီနံပါတ်2ဆိုလိုက်ပြီဆိုတာ ਨੇ ဘယ်နေထားကိုရောက်သွားပြီလဲဆိုတော့ကိုကသိရမှာပေါ့နော်တထနောက်တစ်ခါခွင်းလိုက်တဲ့အတွက်ကြောင့်ထနဲ့အဖြစ်သွားပြီသူ့ရဲ့နောက်ပုံမှာရှိတာကတော့ဦးဇင်းတို့ကအော်တိုက်ပဲဦးဇင်းရေးလိုက်ပါဦးမယ်သင်္ကေတနဲ့ရေးရင်ရှုပ်နေမှာဆိုလို့အဲ့တော့ဒါဒီနံပါတ်2ပြီးရင်ဒီပုံစံတိုင်းဖြစ်နေပြီတထအော်ဒန္တာဆိုပြီးတော့ဒီပုံစံတိုင်းဖြစ်နေပြီအဲ့ဒီအခါမှာဒီမှာသရလေး2ခုရှိတယ်အနဲ့အောနဲ့ရှိတယ်နောက်ပို့ရဲ့အစသရနဲ့ရှေ့ပို့ရဲ့အဆုံးသရပေါ့နော်အဲ့ဒီ2ခုမှာဦးဇင်းတို့ကမလိုတဲ့သရဖြစ်တယ်ရှေ့သရကိုခြေရမှာဖြစ်တဲ့အတွက်ကြောင့်ရှေ့အာသရကိုခြေလို့ပြောတယ်အဲ့တော့ရှေ့အာသရကိုခြေတာကိုလည်းသူ့ရဲ့ဥပဒေသစီကံကဘာလို့လဲဆိုလို့ရှိရင်သရသရေလောပံဆိုတဲ့သုတ်ဟူသောသုတ်ဖြစ်ပေါ့သူလည်းဒီတိုင်းပဲပေါ့နော်သရသရေလောပံဟူသောသုတ်ဖြစ်ဘာကြောင့်ဆိုတာလေးကိုပါထည့်ပေးလိုက်ပေါ့နော်ဘာသရကြောင့်လဲဆိုတာသိအောင်ဒီနေရာမှာနောက်ဩသရဖြစ်တဲ့အတွက်ကြောင့်နောက်ဩသရကြောင့်ရှေ့မှာရှိတဲ့အာသရကိုခြေမှာဖြစ်တဲ့အတွက်ကြောင့်ရှေ့အာသရကိုခြေလို့ဒီလိုမျိုးဆိုမှာပေါ့နော်အဲ့တော့နံပါတ်3ကြာလို့ရှိရင်သရသရေခြေတာကိုစနစ်တကျဆိုမယ်ဆိုလို့ရှိရင်နံပါတ်1သုတ်စင်ပါဠိပြီးတဲ့အခါမှာမှဆိုရိုးပြီးတဲ့အခါမှာမှဒီနေရာမှာရှိတဲ့သရတွေကိုသိရမှာပေါ့နော်အဲ့တော့သရသရေလောပံဟူသောသုတ်ဖြင့်သရသရေလောပံဟူသောသုတ်ဖြင့်နောက်ဩသရကြောင့်ရှေ့အာသရကိုခြေလို့ဦးဇင်းတို့ဆိုမယ်ပေါ့နော်အဲ့ဒါပြီးတဲ့အခါမှာဒီတထလေးကိုဒီဩကိုပြန်ကန့်ရမှာအဲ့ဒါကိုကြတော့နေပရံယုတ်တေဟူသောသုတ်ဖြင့်သရကင်းသောထပြီးကိုနောက်ဩသုတ်ကန့်လို့ဒီလိုဆိုမှာပေါ့နော်တထောဒန္တာကပြီးတဲ့အဲ့တော့ဆိုရိုးကဒီအစဉ်လေးကိုသိပြီးတော့ဆိုတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှန်လာလွယ်တာပေါ့နော်အဲ့တော့အခုမှစပြီးတော့ဒီဆိုရိုးကိုကြားဘူးတာဖြစ်တဲ့အတွက်ကြောင့်ခက်နေလိမ့်မယ်ပေါ့နော်ဟိုဒီဟာနောက်ကြလို့ရှိရင်ဘာမှမဟုတ်ဘူးဒါပေမဲ့ပထမဦးဆုံးတွေ့တဲ့အခြေကတော့ဒါခက်တာပဲဒါပေမဲ့လည်းဦးဇင်းတို့ကဒီတထောဒန္တာကိုမြင်ဖူးထားတဲ့နေရာနေပြီးတော့ရုပ်ကိုယူထားတဲ့အတွက်ကြောင့်နည်းနည်းလေးတော့ကိုတထောဒန္တာကဘယ်ကနေဖြစ်လာလဲသုံးတဲ့တည်းကတထဩဒန္တာလို့ရှိတဲ့အတွက်ကြောင့်တထဩဒန္တာလို့ပုတ်ဖြတ်တယ်ဒီလောက်လေးတော့မသိသေးတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းဒီဟာလေးကိုပဲကြည့်ပြီးတော့နောက်တစ်ခေါက်ပြန်ပြီးတော့ဆိုပြမယ်ပေါ့နော်တထောဒန္တာကိုတထဩဒန္တာဟုပုတ်ဖြတ်ပြီးတဲ့အခါမှာမှနံပါတ်2ကကြတော့ပုဗ္ဗမတော်ထိတာမန္တရံသရေနဝီယောစေဟူသောသုတ်ဖြင့်အာသရမှာအဲ့တော့ဆိုတာဒီသရအနေခွဲထုတ်မှာဖြစ်တဲ့အတွက်ကြောင့်အာသရမှာလို့ဆိုတာပေါ့နော်အာသရမှာထပြီးကိုခွင်း၍ရှေးဟူသောအောက်၌အစင်မပြတ်တည်၍ထားအဲ့တော့မလိုတဲ့သရကိုချိန်မှာတော့သရသရေလောပံပဲအဲ့တော့သရသရေလောပံဟူသောသုတ်ဖြင့်နောက်ဩသရကြောင့်ရှေးအာသရကိုခြေနောက်နံပါတ်4ကကြတော့နံပါတ်4စီစဉ်ကကြတော့နေပရံရုတ်တေဟူသောသုတ်ဖြင့်သရကင်းသောထပြီးကိုနောက်ဩတုကဒါဆိုလို့ရှိရင်ဦးဇင်းတို့တထောဒန္တာကပြီးဒီလိုဆိုရမှာပေါ့နော်အဲ့တော့ဒါကိုပဲကြည့်ပြီးတော့ဦးဇင်းဟို
ဆိုခိုင်းလိုက်ပါဦးမယ်ပေါ့နော်နောက်မှာတော့ဒါအကုန်လုံးရေးထားတဲ့ဥစ္စာရှိတယ်ပေါ့နော်ဒါပေမဲ့ဒီတိုင်းလေးကြည့်ပြီးတော့ရလားမရလားဆိုတာကိုတယောက်ကိုဆိုခိုင်းကြည့်လိုက်မယ်တခါကြီးဥစိုးအောင်ရှိလားမသိဘူးရှိပါတယ်ဗျဟောတခါဒါဆိုလို့ရှိရင်တခါကြီးဒီဦးစင်းပြထားတဲ့ slide လေးကိုပဲကြည့်ပြီးတော့အစာဦးစင်းဆိုပြတဲ့ဥစ္စာလေးကိုဆိုကြည့်ပါဦးခိုင်ဒီမှာတထောတန္တာကိုတထဩဒန္တာဟုပုတ်ဖြတ်ဥပမထောတိတမတ္တရဝိယောစီဟုသောတုတ်ဖြင့်အာတရမှထပြီးကိုခွင်း၍ရှေ့ဟုသောအောက်၌ထားအစင်မပြတ်တည်၍ထားဟောတရာတရေလောပံဟုသောတုတ်ဖြင့်ရှေ့အာတရကိုချီနောက်ဩဒရာကြောင့်နောက်ဩဒရာကြောင့်ရှေ့အာတရကိုချီရေပယံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောထားပြီးကိုနောက်ဩဒရာတုကတထောတန္တာကပြီးတထောတန္တာကပြီးအဲ့တော့ဒါလေးဒီတိုင်းလေးပဲပေါ့နော်ဦးဇင်းတို့ငကိုတည်းကဆိုရိုးတွေလည်းရခဲ့တယ်ဆိုတော့ဆိုရိုးတွေလည်းလုတ်ခဲ့ပြီးသားဆိုလို့ရှိရင်တော့ဒါလေးကြည့်ရင်တော့ဆူနေလာတယ်ပေါ့နော်အဲ့တော့နောက်တစ်ယောက်ကိုဆိုခိုင်းကြည့်ပါဦးမယ်တက္ကမကြီးဒေါ်ဝါယူနိုင်ရှိလားမသိဘူးရှိပါတယ်ဗျာဟောဓမ္မကြီးဒါဆိုလို့ရှိရင်ဓမ္မကြီးဒီတထောတန္တာကိုပဲဆိုရိုးလေးဆိုပြပါဦးဓမ္မကြီးဗျာတထောတန္တာကိုတထဩဒန္တာဟုပုတ်ဖြတ်ပုပ္ပမကြောပုပ္ပမကြောထိတမတ္တရံတရိနာဝိယောစရိဟုသောတုတ်ဖြင့်အတရမထပြီးကိုခွင်း၍ရှေ့ဟုသောအောက်၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်ဩတရာကြောင့်ရှေ့အတရကိုရှေ့နရေပရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောထပြီးကိုနောက်ဩတရာတုကတထောတန္တာကပြီးတထောတန္တာကပြီးအဲ့တော့ဦးဇင်းတို့ဒါဆိုလို့ရှိရင်သုတ်စင်မှာပါတဲ့တထောတန္တာသရအထလို့သုတ်စင်မှာပါတဲ့တထောတန္တာသည်သုံးနဲ့ပေးတဲ့အခါမှာဦးဇင်းတို့ကတထဩဒန္တာဖြစ်တဲ့အတွက်ကြောင့်တထဩဒန္တာလို့ပုတ်ဖြတ်တယ်တထကဒိဗေရှိတယ်အဲ့ဒီဒိဗေကဘာလဲဆိုလို့ရှိရင်ထိုရှစ်လုံးထိုအခရာ40လုံးတို့တွင်ဆိုတဲ့ဒိဗေကိုဒိဗေရှိနေတဲ့ပုတ်တစ်ခုဖြစ်တယ်ဩဒန္တာကလည်းဩအစိုးရှိသောအခရာတို့သည်ရှစ်လုံးသောအခရာတို့သည်ဆိုပြီးတော့ဒိဗေရှိတဲ့ပုတ်တစ်ခုဖြစ်နေတယ်အဲ့ဒီအတွက်ကြောင့်သူ့ကိုနှစ်ပုတ်ခွဲတယ်ဒီဟာကိုပဲနမူနာယူပြီးတော့ပုတ်တိုင်းဟာလဲအဲ့ဒီအတိုင်းပဲသူ့ဒိဗေနဲ့သူရှိတဲ့အတွက်ကြောင့်အဲ့လိုပုတ်ဖြတ်ရတယ်လို့ဒီလိုသိရတာပေါ့နော်တချို့ဥစ္စာတွေကြားလို့ရှိရင်လည်းများတယ်ဆိုလို့ရှိရင်ကိုကမသိဟိုအရန်ကာရောစာအုပ်မှာဖြတ်ထားတာဒီမဟုတ်ဘူးသူအနက်ဒိဗေရှိတဲ့အတိုင်းဖြတ်ထားတယ်ပြထားတယ်ဆိုတာကိုဒီဟောင်းနီးမိပြီးတော့သိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ရှေ့ကိုဆက်သွားကြည့်အောင်ပေါ့နော်အဲ့တော့တထောတန္တာဆိုရိုးပေါ့နော်အစအတိုင်းပဲဒီမှာအကုန်လုံးပြီးရင်ဒီတိုင်းဒါကိုနီးမိလို့ရတာပေါ့နော်တထောတန္တာကိုတထဩဒန္တာကိုပုတ်ဖြတ်ပုပ္ပမတောထိတမန္တရတရိနာဝိယောစေဟုသောတုတ်ဖြင့်အာသရမှာထပြီးကိုခွင်း၍ရှေ့ဟုသောအောက်၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောင်ဩဒရာကြောင့်ရှေ့အာသရကိုခြေနေပရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောထပြီးကိုနောင်ဩဒရာသို့ကံတထောတန္တာကပြီးအဲ့တော့ဒါအစကဆိုပြီးပေါ့နော်အဲ့တော့အခရာပါတေယောဧကစတ္တာလီတံဆိုတဲ့သုတ်မှာပါတဲ့အခရာပါတေယောအခရာပါတေယောကိုဦးဇင်းတို့ဒီတိုင်းအခရာပိအာတေယောလို့ပုတ်ဖြတ်မှာပေါ့နော်အဲ့တော့ဦးဇင်း screen share တာလေးကိုခဏဟိုလုပ်လိုက်မှာဒါဆိုလို့ရှိရင်တမိုင်းတွန်နေလိုက်ဦးစင်း second share တာပြန်မြင်ရပြီနော်မြင်ရပြီဗျာမြင်ရပါပြီဗျာ
အဲ့တော့အခရာပါတေယောကိုအခရာအပိပါတေယောလို့ပို့ဖြတ်မှာပေါ့နော်အခရာပါတေယောလို့ရှိတာကိုဦးဇင်းတို့ကအခရာပိပြီးတော့မှအာတေယောလို့ဖြစ်မှာပေါ့နော်အဲ့တော့ဓမ္မကြီးတို့လည်းဟိုစာရွက်ကိုကဒီတိုင်းလေးမြင်နေဖို့ရေးကြည့်တယ်ပေါ့နော်အဲ့တော့အခရာပါတေယောကိုအခရာပိအာတေယောလို့ပို့ဖြတ်တယ်အဲ့တော့နံပါတ်1ဟိုစီမင်းကဦးဇင်းတို့ကဒီအခရာပါတေယောဆိုတဲ့ဟာကဘယ်ဟာကိုပေါင်းထားတဲ့ပုတ်လဲသိဖို့အတွက်ဦးဇင်းတို့ပို့ဖြတ်ရပါအဲ့တော့အခရာပိအာတေယောလို့ဦးဇင်းတို့ပို့ဖြတ်လိုက်ပြီဒါဖြစ်ပြီဆိုလို့ရှိရင်နံပါတ်2စီစဉ်ကဘာလို့ရမလဲဆိုလို့ရှိရင်ပြီးနဲ့သရနဲ့ကိုခွဲရမယ်အဲ့တော့တက္ကမကြီးဒေါ်ကေစင်မိုက်ဖွင့်ပါဦးတင်ပါဗျာအဲ့တော့နံပါတ်2စီစဉ်ကပြီးနဲ့သရနဲ့ကိုခွဲတယ်ပေါ့နော်အဲ့တော့ပြီးနဲ့သရနဲ့ကိုခွဲတဲ့အခါမှာရှေ့ပုတ်နောက်ပုတ်နှစ်ခုဒါရှေ့ပုတ်ပေါ့နော်ဒါကနောက်ပုတ်အဲ့ဒီရှေ့ပုတ်နှစ်ပုတ်ရှိတဲ့ထက်မှာဘယ်ပုတ်မှာခွဲမှာလဲဆိုလို့ရှိရင်အခရာပိမှာခွဲပါမယ်ဗျာအခရာပိဆိုတဲ့ရှေ့ပုတ်မှာခွဲမှာအခရာပိမှာလဲစကလုံးနေနဲ့ဆိုလို့ရှိရင်အခရာနေနဲ့အခရာပိဆိုတဲ့လေးလုံးရှိတယ်အဲ့ဒီလေးလုံးရှိတဲ့အနဲ့ဘယ်အခရာကိုပဲခွဲမှာလဲဆိုလို့ရှိရင်ပိအခရာကိုခွဲပါမယ်ဗျာပိဆိုတဲ့အခရာကိုပဲခွဲမယ်ရှေ့ပုတ်ရဲ့အဆုံးဖြစ်တဲ့အခရာကိုပဲခွဲမယ်ပေါ့နော်အဲ့တော့ပိကိုပဲဟိုဦးဇင်းတို့လေ့ကျင့်ခဲ့ပြီပေါ့နော်မြင်လိုက်တာနဲ့အခရာတစ်ခုကိုမြင်လိုက်တာနဲ့သရနဲ့ပြီးကဘာမှလဲဆိုတာကိုလေ့ကျင့်ခဲ့ပြီအဲ့ဒီလေ့ကျင့်ခဲ့တဲ့အတိုင်းဒီမှာပြီးကိုခွဲမယ်ဆိုတော့ပြီးမှာဘာပြီးနဲ့ဘာသရပါတယ်ဣတရာမှာပါပြီးကိုခွင်းပါမယ်ဗျာဣတရာမှာပါပြီးကိုခွင်းဆိုတော့အဲ့ဒါဆိုလို့ရှိရင်ဦးဇင်းတို့ကပါလေးကဒီလိုဖြစ်သွားမယ်ပြီးတော့မှနောက်ဤကကြတော့ဒီတိုင်းလေးဖြစ်သွားမှာပေါ့နော်ဒီတိုင်းလေးဖြစ်သွားမယ်အဲ့တော့ပနဲ့ဤနဲ့ဖြစ်သွားမှာပေါ့ပြီးဆိုလို့ရှိရင်ဣသရမှာပါပြီးကိုခွင့်၍ရှေ့ဟူသောအောင်၌အစင်မပြတ်ထားဒီတိုင်းဆိုအောင်အဲ့ဒါပြီးတဲ့အခါမှာဒါဆိုလို့ရှိရင်ဟိုအစင်တိုင်းပေါ့နော်ဒီနောက်မှာခွဲခြားနေတဲ့အစင်လေးကိုကြည့်မယ်ဆိုလို့ရှိရင်ပရဲ့နောက်မှာရှိတဲ့သရသည်ဣသရရဲ့အာသရရဲ့လို့နှလုံးရှိသွားပြီအဲ့တော့နံပါတ်3စီးမြင့်ကမလိုတဲ့သရကိုခြေရမယ်အဲ့တော့မလိုတဲ့သရကိုခြေလို့ပြောတဲ့အခါမှာဦးဇင်းတို့ကလိုချင်းမလိုချင်းကိုဘာကိုကြည့်ပြီးတော့ခွဲမှလဲဆိုလို့ရှိရင်အခရာပါတယောကိုကြည့်ရပါမယ်ဗျာအခရာပါတယောမှာဦးဇင်းတို့ကလိုချင်တာကအဓိကအဆက်ကပါပဲအဲ့တော့ပါဖြစ်ဖို့အတွက်လိုအပ်တဲ့သရမလိုအပ်တဲ့သရကိုကြည့်မယ်ဒါဆိုလို့ရှိရင်ပါဖြစ်ဖို့အတွက်လိုအပ်တဲ့သရသည်ဣလားအာလားဆိုလို့ရှိရင်လိုအပ်တဲ့သရသည်အာပါဗျာမလိုအပ်တဲ့သရသည်ဣပါဗျာမလိုအပ်တဲ့သရသည်ဣသရအဲ့တော့မလိုအပ်တဲ့သရနဲ့လိုအပ်တဲ့သရကိုကြည့်လိုက်တဲ့အခါမှာမလိုအပ်တဲ့သရကဘယ်မှာရှိတာလဲရှေ့လားနောက်လားဆိုလို့ရှိရင်ရှေ့မှာရှိရပါဗျာရှေ့မှာရှိတယ်အဲ့ဒီရှေ့မှာရှိတဲ့သရကိုခြေခြင်းတယ်ဆိုလို့ရှိရင်ဘာလုပ်လဲဆိုလို့ရှိရင်သရတရေလောပံပါဗျာသရတရေလောပံပေါ့နော်သရတရေလောပံအဲ့တော့သရတရေလောပံဆိုလို့ရှိရင်ဒီမှာ तू ကနောင်သရကြောင့်ရှေ့သရကိုခြေတဲ့သို့ဆိုလို့ရှိရင်ဒီနေရာမှာနောင်သရကဘာတူလဲဆိုလို့ရှိရင်အာသရပါဗျာအာသရရှေ့သရကဘာလဲဆိုလို့ရှိရင်ဣတရာဣတရာပါဗျာဣတရာဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီရှေ့သရရှေ့ဣတရာကိုခြေတဲ့အခါမှာဆိုရုပ်ပြည့်စုံဆိုလို့ရှိရင်သုတ်ဟူသောသုတ်ဖြင့်ဘာသရကြောင့်နောက်ဘာသရကြောင့်ရှေ့ဘာသရကိုခြေလို့အဲ့လိုဆိုရမှာပေါ့အဲ့ဒါကိုဟိုဒီနေရာလေးဆိုပြပါဦးဒီမှာသရတရေလောပံတို့ရဲ့ဆိုရုပ်လေးပဲသရတရေလောပံဟူသောတုတ်ဖြင့်နောက်အာသရကြောင့်ရှေ့ဣတရာကိုခြေပါဗျာရှေ့ဣတရာကိုခြေလို့ဒီလိုဆိုရမှာပေါ့နော်ရှေ့ဣတရာကိုခြေအဲ့ဒါပြီးဆိုလို့ရှိရင်ပါလေးကဒီဦးဇင်းတို့ပါဖြစ်အောင်လုပ်ချင်တာကိုအဓိကရည်ရွယ်ချက်ကပါဖြစ်အောင်လုပ်ချင်တာအဲ့ဒါဆိုလို့ရှိရင်ပြန်ဖြစ်အောင်လုပ်လို့ရပါပြီပေါ့နော်အဲ့တော့ပကိုဘယ်ကတ်ရမလဲဆိုလို့ရှိရင်နောက်ကတ်ပြဒါကြတော့ဘယ်သို့ရဲ့အစီရင်ဖြစ်လဲဆိုလို့ရှိရင်နေရပရန်ရုပ်တေဟူသောတုတ်ဖြစ်မှာဗျာအဲ့တော့ဆိုရုပ်ကဘာလဲဆိုလို့ရှိရင်
နေရေပရံယုတ်တေဟုသောသုံးဖြင့်တရာကင်းသောပါပြီးကိုနောက်အာတရာသို့ကပ်ပါဗျာနောက်အာတရာသို့ကပ်ပါနော်ဒါဆိုလို့ရှိရင်အခရာပါတယောကပြီးအခရာပါတယောကပြီးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီဟာလည်းအခရာပြီးအာတယောလို့ဘာလို့ပုတ်ဖြတ်လဲဆိုလို့ရှိရင်အခရာပြီးဆိုတာဟိုဒီမှာတော့အစပြောခဲ့ရနော်တကယ်တော့သုံးနဲ့မှာတော့အခရာအပြီးလို့ရှိပြီမဲ့ဒါလေးကိုဦးဇင်းကမြုပ်ထားတယ်ပေါ့နော်ထပ်ပြီးတော့စိတ်နေရမှာဆိုတဲ့အတွက်ကြောင့်ဒီအပိုင်းလေးကိုပဲလွတ်လိုက်တယ်လို့အခရာပိအခရာဒုတ်တီလဲဆိုတဲ့ဒိဗေရတယ်စကလုံးတစ်လုံးဖြစ်တဲ့အတွက်ကြောင့်သူ့ကိုတပုတ်ထားတယ်အာတယောအာဆရှိကုံသောလို့ဒိဗေရတဲ့အတွက်ကြောင့်သူ့ကိုတပုတ်ထားတယ်အဲ့ဒီမူလနှစ်ပုတ်ကိုမှရှိတဲ့ဟာကိုစကလုံးချောမွေ့ဖို့အတွက်ကျင်းဖို့အတွက်သုတ်ဆင်လို့တဲ့အခါမှာတော့ပေါင်းပြီးတော့အခရာပါတယောလို့ဒီလိုဆိုတယ်အဲ့ဒီဆိုတဲ့အတွက်ကြောင့်ပုတ်ဖြတ်တဲ့အခါမှာလည်းသူ့ရဲ့မူရင်းဖြစ်တဲ့ဒိဗေရှိတဲ့ပုံနှစ်ပုတ်ကိုခွဲပြီးတော့အခရာပိအာတယောလို့ဦးဇင်းတို့ခွဲဆိုမယ်ခွဲဆိုပြီးတော့မှအဲ့ဒီခွဲပြီးတော့အခါမှာဘယ်လိုစီစဉ်လေးနဲ့ဘယ်လိုအကြောင်းတရားလေးကြောင့်ဘယ်လိုစည်းကမ်းတွေကြောင့်အခရာပါတယောလို့ပြန်ဖြစ်လာတယ်လို့သုံးသပ်တာရှာဖွေတာကိုပဲဦးဇင်းတို့ကရုပ်တွေ့တာပဲအဲ့တော့ဒါဆိုလို့ရှိရင်အခရာပါတယောကိုဟိုဘက်မှာပြောခဲ့တဲ့အတိုင်းနံပါတ်1ပုံဖြတ်မယ်နံပါတ်2ရှစ်သရနဲ့ဘီနဲ့ကိုခွဲမယ်နံပါတ်3မလိုတဲ့သရကိုခြေမယ်နံပါတ်4ရုပ်ပြီးဖို့အတွက်သရမရှိဘီကိုနောက်သရသို့ကတ်မယ်ဆိုတဲ့အချက်၄ချက်ကိုအာယုပြုထားပြီးတော့ဒီအခရာပါတယောကိုဓမ္မရင်တော်ကေစဉ်ကပဲဆိုပြပါဦးရှင်ပါဗျာအခရာပါတယောကိုအခရာဘီအာတယောဟုပုတ်ဖြတ်ပုပ္ပမတော်တိတာမတ္တရံတရေနဝီယောစယေဟုသောတုတ်ဖြင့်ဤတရာမှာပါပြီးကိုခွင်ရှေးဟုခွင်၍ရှေးဟုသောအောင်း၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်အာတရာကြောင့်ရှေးဤတရာကိုချေနရေပရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောပါပြီးကိုနောက်အာတရာသို့ကပ်အခရာပါတယောကပြီးဤပါဗျာအခရာပါတယောကပြီးအဲ့တော့နော်တရားကိုဆိုခိုင်းကြည့်ဦးနော်အဲ့တော့တက္ကမိုင်းမအီရှိလားတင်ပါဗျာရှိပါတယ်အဲ့တော့ဦးဇင်းပြန်ရေးပြန်လို့ပေါ့နော်အခရာပါတယောအခရာပါတယောကိုသူကပုတ်ဖြတ်မှာကအခရာပြီးအာတယောလို့ပုတ်ဖြတ်မှာနော်အဲ့တော့ဒါဆိုလို့ရှိရင်အခရာပါတယောကိုပဲဓမ္မကြီးမိုင်းရအစကအချက်၄ချက်ကိုအာရုံပြုပြီးတော့ဆိုရိုးကြဆိုကြည့်ပါဦးဓမ္မကြီးတင်ပါဗျာအခရာပါတယောကိုအခရာပြီးအာတယောဟုပုတ်ဖြတ်ပုပ္ပမတောမတ္တရံတရေနဝီယောစီဟုသောတုတ်ဖြင့်ဣတရာမှာပါပြီးကိုခွင့်၍ရှေးဟုသောအာမမပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်အာတရာကြောင့်ရှေးတရာကိုချီနေရေပရယုတ်တေဟုသောတုတ်ဖြင့်တရာကင်းသောပါပြီးကိုနောက်အာတရာတုတ်ကအခရာပါတယောကပြီးအခရာပါတယောကပြီးဒီကတော့ဆက်ထားတာဒီပါလေးကိုဆက်ထားတယ်ပြီးနဲ့အာနဲ့ကိုပြန်ဆက်မဲ့ဘက်ကိုဦးဇင်းတို့လုတ်တာပဲပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အခရာပါတယောရမှာပေါ့နော်အဲ့တော့သိဆောင်ဓမ္မကြီးတော်နှင်းလက်ဒီအခရာပါတယောကိုပဲအဲ့ဒီစဉ်းစားတဲ့အချက်၄ချက်ကိုအာရုံပြုပြီးတော့ဆိုကြည့်ပါဦးဓမ္မကြီးတင်ပါဗျာအခရာပါတယောကိုအခရာပိအာတယောဟုပုတ်ဖြတ်ဥပ္ပမတော်တိကြမတ္တရံတရေနဝီယောစယေဟုသောတုတ်ဖြင့်ဣ
ဤတရာမှတာပြီးကိုခွင်း၍ရှေးဟုသောအောင်း၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်အာတရာကြောင့်ရှေးဤတရာကိုရှေးနရေတရံယုတ်တေဟုသောတုတ်ဖြင့်တရာကင်းသောပပြီးကိုနောက်အာတရာတုကအခရာပါတယောကပြီးဤအခရာပါတယောကပြီးပေါ့နော်ဒါဆိုလို့ရှိရင်တော့ဒီအခရာပါတယောလည်းနားလည်လောက်ပြီပေါ့နော်နောက်တစ်ခုအဲ့တော့ဒါကတော့လည်းတွေ့ဖူးသေးတာပေါ့နော်အဲ့တော့ယတနုဘောတော့ရက်ခါဆိုပြီးတော့မေတ္တာသုံးပါဦးဇင်းတို့ပါပြီးသားပေါ့နော်အဲ့ဒါကိုလည်းယတအကျင့်ပုဂ္ဂိုလ်ဤဆိုတဲ့အဓိပ္ပာယ်ရတယ်အနုဘာဝတော့အစွမ်းအနုဘောလို့အဓိပ္ပာယ်ရတယ်အဲ့ဒီအတွက်ကြောင့်သူ့ကိုပုတ်ဖြတ်တဲ့အခါမှာလည်းယတအနုဘာဝတော့ဆိုပြီးတော့ဦးဇင်းတို့နှစ်ပုတ်ခွဲမှာပေါ့နော်အဲ့ဒီနှစ်ပုတ်ခွဲပြီးပြီဆိုလို့ရှိရင်ဦးဇင်းတို့ကအဲ့ဒါယတအနုဘာတော့ဖြစ်အောင်ပြန်လုပ်ရမှာပေါ့နော်အဲ့တော့ဒါကိုလည်းဦးဇင်းတို့ကြည့်ကြည့်အောင်ပေါ့နော်ယတအနုဘာဝတော်ဆိုပြီးတော့အနုဘာဝတော်ဆိုပြီးတော့ပုတ်ဖြတ်မယ်အဲ့တော့တမိုင်းမဆုစုဝင်တော်ရှိလားမသိဘူးရှိပါတယ်ဗျာဟုတ်တမိုင်းဒါဆိုလို့ရှိရင်ဦးဇင်းတို့ကနံပါတ်1စီးမြဲရပါတော့သူ့ရဲ့မူလပုတ်ကဘယ်ပုတ်ကနေလာလဲဆိုလို့ရှိရင်ယတပုတ်နဲ့အနုဘာဝတော်ပုတ်တွေကလာတဲ့အတွက်ကြောင့်သူ့ကိုယတအနုဘာဝတော်လို့ပုတ်ဖြတ်တယ်အဲ့လိုပုတ်ဖြတ်ပြီးတဲ့အခါမှာနံပါတ်2အရာဦးဇင်းတို့ကသရနဲ့ဘီနဲ့ခွဲရမယ်လို့ပြောတယ်သရနဲ့ဘီနဲ့ခွဲရမယ်ဆိုတဲ့အထဲမှာရှေ့ပုတ်နောက်ပုတ်ရှိတဲ့အနဲ့ဘယ်ပုတ်ကိုခွဲရမယ်လဲဆိုလို့ရှိရင်ဘယ်ပုတ်မှာရှားရမယ်လဲဆိုလို့ရှိရင်ရှေ့ပုတ်ရဲ့နောက်ဆုံးလုံးမှာရှားမှာပါဖေရှေ့ပုတ်ရဲ့နောက်ဆုံးလုံးအဲ့တော့ရှေ့ပုတ်ရဲ့နောက်ဆုံးလုံးကဒီမှာဆိုလို့ရှိရင်ဘယ်ဟာလဲဆိုလို့ရှိရင်ဒီမှာရင်သပါဖေသသပါနော်အဲ့တော့သကိုဦးဇင်းတို့နံပါတ်2စီကံရဘီနဲ့သရနဲ့ခွဲမယ်ဆိုလို့ရှိရင်ဘယ်လိုခွဲမှာလဲဘာဘီနဲ့ဘာသရပါတယ်လဲဆိုလို့ရှိရင်သဘီနဲ့အာတရပါဖေသဘီနဲ့အာတရပါနော်သဘီနဲ့အာတရဒါကိုဦးဇင်းတို့ကလုံးမပါဘဲနဲ့ဆိုရိုးကြီးသက်သက်ဆိုရင်ဘယ်လိုဆိုမှာလဲဆိုလို့ရှိရင်ပုတ်ပံလုံးစင်မထမ်းတဲ့ဘူးပေါ့နော်ဒီသကိုပဲအာဘီနဲ့သနဲ့ခွဲတယ်ဆိုလို့ရှိရင်သဘီနဲ့အာတရခွဲတယ်ဆိုရင်ဘယ်လိုဆိုမှာလဲအာတရမှာတင်အာတရမှာကဘီကိုခွဲပြီးရှေ့ဟုသဘီနော်တမန်အာတရာမှာသဘီကိုခွင်း၍ရှေ့ဟုသောအောင်း၌အစင်မပြတ်တည်၍ထားပါဗျာအစင်မပြတ်တည်၍ထားဒါကိုရှေ့ကနေပြီးတော့ဒါကိုသူ့ရဲ့ဥပဒေသားဖြစ်တဲ့သုတ်စင်ထက်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုဆိုမှလဲဆိုလို့ရှိရင်ပုပ္ပံမာဒောတိတာမတ္တာရံသရီနာဝီရောစရိဟုသောပုတ်ဖြစ်သူကအာဒရာမှာအာတရာမှာတပြီးကိုခွင်း၍ရှေ့ဟုသောအောက်၌အစင်မပြတ်တည်၍ထားပါဖေ။အစင်မပြတ်တည်၍ထားအဲ့တော့ပုဗ္ဗံဆိုတာကတော့အ내ပေးတဲ့အခါမှာပါသူကပုဗ္ဗံလို့သုံးတာပေါ့နော်။သုတ်စင်ပါဠိရှိတာကပုဗ္ဗမဒောထိတာမန္တရံသရေနာဝိယောစေယေဒါရပလက်ဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ကရလို့ပဲဖတ်မယ်ပေါ့နော်ဝိယောစေယေလို့ပဲဖတ်မယ်ပေါ့နော်အဲ့တော့ရတဲ့ဓမ္မကြီးအခုခြေကတော့ဦးဇင်းတို့ပါဠိတွေနှစ်ခုမှာရနဲ့ရနဲ့နီးနေပြီဆိုလို့ရှိရင်အဲ့လိုလေးဖြစ်မယ်ဖြစ်တဲ့အခါတိုင်းလည်းဦးဇင်းကသတိပေးပြီးတော့ဘယ်သူပဲဖြစ်ဖြစ်ပေါ့နော်အဲ့တော့သတိပေးပြီးတော့ပြင်ပေးမယ်ပေါ့နော်အဲ့တော့ဒါကဒီချိန်မှာအတန်ထွက်ပါဠိအတန်ထွက်မှားတာဒီဟိုကဖြစ်เสียမလို့ဘူးမှားမှာကိုကြောက်เสียလည်းမလို့မှားမှာပဲဦးဇင်းတို့လည်းငငယ်ကဒီတိုင်းပဲပေါ့နော်ဖြစ်တယ်အဲ့တော့ဓမ္မကြီးတို့ကဒါရနဲ့ရကတော့အဲ့ဒါဒီတိုင်းပဲဖြစ်ချင်းနဲ့သတိထားပြီးတော့ပြင်ရမှာပေါ့နော်အဲ့တော့နောက်တစ်ခုကဒါပုဗ္ဗမဒောထိတမန္တရာသရေနဝီယောဇေကလှုပ်စင်ဖြစ်တဲ့အတွက်ကြောင့်ဟူသောလှုပ်ပြေလို့ဦးဇင်းဆိုမယ်ပေါ့နော်ပုတ်
ဟုတ်ပါနော်ဟူသောသုတ်ဖြင့်လို့ဒီလိုဆိုမယ်အာသရမှာတာပြီးကိုခွင့်၍ရှေ့ဟူသောအောင်၌စင်မပြတ်တည်ရထားလို့ဆိုမယ်အဲ့တော့နံပါတ်3စီစဉ်ကဘာလဲဆိုလို့ရှိရင်မလိုတဲ့သရကိုခြေရမှာလိုချင်းမလိုချင်းကိုဦးဇင်းတို့ကဒီသူ့ရဲ့ရုပ်မှာပွားကြည့်ရမယ်ဆိုတော့ဘာဖြစ်ဖို့အတွက်လဲဆိုလို့ရှိရင်သာဖြစ်ဖို့အတွက်လိုတဲ့သရကိုရှားမှာအဲ့တော့သာဖြစ်ဖို့အတွက်ရှားရင်သာဖြစ်ဖို့အတွက်သရဲ့နောက်မှာရှိတဲ့သရသည်အာသရရဲ့လို့2မျိုးရှိတယ်အဲ့ဒီ2မျိုးအနဲ့ဒီသာဖြစ်ဖို့အတွက်ဘာသရကိုလိုတာလဲဆိုလို့ရှိရင်အာတရာကိုလိုတာပါအာသရလည်းမလိုတဲ့သရကဘယ်မှာဘာလဲဆိုလို့ရှိရင်အာတရာပါဗျာအာသရအဲ့တော့မလိုတဲ့အာသရကရှေ့မှာရှိတာလားနောက်မှာရှိတာလားဆိုလို့ရှိရင်ရှေ့မှာရှိတာပါဗျာရှေ့မှာရှိတယ်အဲ့တော့မလိုတဲ့ရှေ့သရကိုခြေတဲ့သူကဘာလို့လဲဆိုလို့ရှိရင်တရာတရီလောပံပါဗျာအဲ့တော့သရတရီလောပံဟူသောသုတ်ဖြင့်အဲ့တော့ဆိုရိုးလေးဆိုလိုက်ပါဦးဒီမှာကြီးသရတရီလောပံဟူသောသုတ်ဖြင့်တရာတရီလောပံဟူသောသုတ်ဖြင့်တရာကင်းသောမဟုတ်လေဒီမှာခြေမယ်လေဒီမှာနောက်ပါကြတယ်တရာတရီလောပံဟူသောသုတ်ဖြင့်နောက်တာတရာကြောင့်ရှေ့အာတရာကိုခြေရှေ့အာသရကိုခြေနောက်အာသရကြောင့်ရှေ့အာသရကိုခြေပါဗျာခြေမယ်ပေါ့နော်ရှေ့အာသရကိုခြေမယ်ဒါဆိုလို့ရှိရင်ဒါလေးကမရှိတော့ဘူးဒီဟာလေးကမရှိတော့ဘူးအဲ့တော့သရဲ့နောက်မှာရှိတာဒီအာပဲရှိတော့တယ်အဲ့ဒီသကြီးလေးကိုနောက်အာလို့ကတ်မယ်အဲ့တော့ဒါကိုကြတော့ဘယ်သုတ်နဲ့ကတ်မလဲဘယ်သုတ်ရဲ့ဥပဒေသားအတိုင်းလဲဆိုလို့ရှိရင်နရီပရံရုပ်တွေပါဖေ။နေရီပရံရုပ်တွေပေါ့နော်ရုပ်တွေတင်ပါနေပရံရုပ်တွေပေါ့နော်အဲ့တော့ဟိုဖြည်းဖြည်းချင်းပဲဖက်မယ်ပေါ့နော်ဟိုအမြန်ဖက်လိုက်တယ်ဆိုလို့ရှိရင်ရနဲ့ရနဲ့ကတ်နေတဲ့စကလုံးတွေကဟိုရှာကသတိမထားနိုင်တော့ဘူးဖြစ်သွားလိမ့်မယ်ပေါ့နော်တင်ပါအဲ့တော့ဟိုဓမ္မကြီးသုံးစင်ဖတ်တယ်ဆိုလို့ရှိရင်ဖြည်းဖြည်းချင်းပဲဖတ်မယ်ဘာမှမဖြစ်ဘူးနေရီပရံရုပ်တွေတစ်လုံးချင်းပဲဖတ်အဲ့ဒါသတိထားပြီးပါပေါ့နော်အဲ့တော့နေရီပရံရုပ်တွေဟူသောသုတ်ဖြစ်လို့ဒီလိုဖတ်မယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒါလေးကိုပြန်ပြီးတော့ကတ်ပါဦးဓမ္မကြီးတရကင်းတော့ဒီနေရာမှာဗာပြီးလဲဆိုလို့ရှိရင်အာလှပြီးပေါ့နော်လှကြီးပြီးပေါ့နော်တရကင်းတော့လှပြီးကိုလှပြီးကိုအာတရတုကပ်ပါဗျာနော်အာတရတုကပ်အဲ့လိုကတ်လိုက်တယ်ဆိုလို့ရှိရင်သူကလှနဲ့အာနဲ့ပေါင်းလိုက်တယ်ဆိုလို့ရှိရင်ဒီဟာဖြစ်သွားမှာပေါ့နော်လှလို့ပြန်ဖြစ်သွားတယ်အဲ့ဒါဆိုလို့ရှိရင်ယတ္တာနုဘာဝတော်ဆိုတဲ့ရုပ်ပြီးသွားမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တမကြီးအခုကတစ်ခုချင်းစီဖြစ်နေတော့ပေါင်းပြီးတော့အစကအချက်၄ချက်စလုံးကိုဟိုပြန်ပြီးတော့ဆိုကြည့်ပါဦးဒီတိုင်းလေးရလာလို့ပေါ့နော်တင်ပါဖေယတ္တာနုဘာဝတော်တုတ်ဖြစ်ယတ္တာနုဘာဝတော်ကိုယတ္တာနုဘာဝတော်ကိုယတ္တာအာနုဘာဝတော်ဟူ၍ပုတ်ဖြတ်တရာပုပ္ပံမတော်တိတာသရိပုပ္ပမတော်တိတာမတ္တရံသရိနာဝိရောစရိဝိယောပုတ်ဖြတ်ဝိယောစရိဟူသောပုတ်ဖြင့်သုတ်ဖြင့်တုတ်ဖြင့်အာတရမှာတပြီကိုခွင်း၍ဒီမှာအာတရမှာတပြီကိုခွင်း၍ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားဟုတ်တရာတရီလောပံဟူသောတုတ်ဖြင့်နော်တရာတရီလောပံဟူသောတုတ်ဖြင့်နောက်အာတရာကြောင့်ရှေ့အာတရာကိုခြေဟုတ်နရီပရံရုပ်တေဟူသောတုတ်ဖြင့်နရီပရံရုပ်တေဟူသောတုတ်ဖြင့်တရကင်းသောတရကင်းသောပြီးကိုနောက်တရကင်းသောပြီးကိုရှင်ပြအဲ့နိတပြီးလို့ဆိုရမှာပေါ့နော်တပြီးကိုနောက်အာသရတုနောက်အာသရတုကအဲ့ဒါဆိုလို့ရှိရင်ဘာပြီးသွားလဲဆိုလို့ရှိရင်ယတ္တာနုဘာဝတော်ကပြီးပေါ့နော်ပြီး
ဟုတ်ဒါတော့အဲ့ဒီလေးချက်တိုင်းပဲဒီတိုင်းပဲစဉ်းစားမှာပေါ့နော်နံပါတ်1မူရင်းဘယ်ကနေပြီးတော့လာတယ်လဲပေါင်းထားတဲ့ဥစ္စာကိုပဲဦးဇင်းတို့ကအရင်ဆုံးမြင်ရတယ်အဲ့ဒီမြင်တာကိုဟိုတချို့ဥစ္စာတွေကတော့အနက်ကိုကြည့်ပြီးတော့ဘယ်ကနေပြီးတော့လာလဲဆိုတာသိနိုင်တယ်ပေါ့နော်အဲ့လိုမသိနိုင်တဲ့ဥစ္စာဆိုလို့ရှိရင်လည်းဆရာကနေပြီးတော့ဟိုအရင်သိမှဆရာပြောပြထားမှရမှာပေါ့နော်အဲ့တော့ တင်ပါဗျာ ကိုဖြတ်ကိုဘာသာကိုမသိနိုင်သေးဘူးပေါ့နော်အခုခြေကဟောဆရာဒီတိုင်းဖြတ်ဆိုတော့အဲ့ဒီခြေပဲသိတာဒါပေမဲ့ဘာကြောင့်ဖြတ်တယ်ဆိုတာကတော့ဆရာကတော့သိတယ်ပေါ့နော် တင်ပါ အဲ့တော့ဒါဆိုလို့ရှိရင်နောက်တစ်ယောက်ကိုဆိုခိုင်းလိုက်ပါအောင်မယ်တမိုင်းမိုက်ပေးလိုက်ပါဦးဒီရုပ်ကိုပဲခြေသွားအောင်ထားဆိုလိုက်အောင်မယ်တကမိုင်းဒေါ်အုံမာသိန်းရှိတာ ရှိပါတယ်ဗျာ ဟုတ်တမိုင်းအဲ့တော့ဒီယတ္တနုဘာဝတော်ကိုအမှဦးဇင်းအစကရှင်းပြထားပြီးပြီဆိုတော့အဲ့ဒါကိုဆိုရိုးလေးကိုဆိုလိုက်ပါဦးတမိုင်းဆိုကြည့်ပါဦး ယတ္တာနုဘာဝတော်ကိုယတ္တအာနုဘာဝတော်ဟုပုတ်ဖြတ်ပုပ္ပမဒေါထိတမတ္တရံတေရေနဝိယောဇယေဟုသောတုတ်ဖြင့်အတရမတဘီကိုခွင်း၍ရှေးဟုသောအောက်၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်အာတရကြောင့်ရှေးအာတရကိုခြေနေယေပရံယုတ်တေဟုသောတုတ်ဖြင့်တရကင်းသောတဘီကိုနောက်အာတရသို့ကပ်ယတ္တာနုဘာဝတော်ကပြီး၏ ယတ္တနုဘာဝတော်ကပြည်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့ရရပေါ့နော်ဒါပေမဲ့လည်းနောက်တစ်ယောက်ကိုဆိုခိုင်းကြည့်ပါဦးမယ်တမိုင်းမိုက်ပေးလိုက်ပါဦးတမိုင်းဒေါ်ယူရထွန်းဒါဆိုပြပါဦးယတ္တနုဘာဝတော်ကို ရှင်ပြယူရထွန်းကရုံးကပြောင်းရောက်တယ် ဟုတ်တမိုင်းအဲ့ဆိုလို့ရှိရင်တမိုင်းဒေါ်ဝါယူနိုင် တင်ပါဗျာပူဇော်ပါမယ်ဗျာ ဟုတ် ယတ္တာအနုဘာဝတော်ကိုယတ္တာအာနုဘာဝတော်ဟုပုတ်ဖြတ်ပုပ္ပမတောထိတမတ္တရံတရေနဝိယောဇယေဟုသောပုတ်တုတ်ဖြင့်အာတရမတဘီကိုခွင်း၍ရှေးဟုသောအောက်၌အစင်မပြတ်တည်၍ထားတရာတရေလောပံဟုသောတုတ်ဖြင့်နောက်အာတရကြောင့်ရှေးအာတရကိုရှေးနေပယံရုပ်တေဟုသောတုတ်ဖြင့်တရားကင်းသောတဘီကိုနောက်အာတရတုကယတ္တာနုဘာဝတော်ကပြီး၏ ယတ္တနုဘာဝတော်ကပြည်ပေါ့နော်အဲ့တော့တမိုင်းမှန်ပါတယ်တမိုင်းအဲ့တော့ဦးဇင်းတို့ကသုတ်စင်လေးရဲ့နောက်မှာဆိုဥပမာပုဗ္ဗမဒေါထိတမတ္တရံသရေနဝိယောဇယေဟူသောသုတ်ဖြစ်ပေါ့နော်ပုတ်မှုဘာလို့လဲဆိုတော့သုတ်စင်ဖြစ်တဲ့အတွက်ကြောင့်ဒီသုတ်နဲ့စီစဉ်တာပါဒီသုတ်ဖြစ်လောက်တာပါဆိုတဲ့အဓိပ္ပာယ်ကိုသက်ရောက်စေလို့တဲ့အတွက်ကြောင့်ဟူသောသုတ်ဖြစ်လို့သုတ်စင်ဖြစ်လို့ဆိုရမယ့်ဥစ္စာကိုစင်ကိုဖြောက်ပြီးတော့ဟူသောသုတ်ဖြစ်လို့ဒီလိုဆိုတာပေါ့နော်သုတ်စင်ကနေပြီးတော့လာတဲ့သုတ်ပေါ့နော်ဟူသောသုတ်ဖြစ်လို့ဒီလိုဆိုမယ်ပေါ့နော်အဲ့တော့ဟိုရာသရမှာကြတော့ရာကောက်ဖြစ်တဲ့အတွက်ကြောင့်သရတို့ဒီလိုဆိုမယ်ပေါ့နော်အဲ့တော့တပြည့်ပြည့်ချင်းနဲ့ပဲဟိုဦးဇင်းတို့အတန်ထွက်လေးလေပါဠိလေးသင်နေတယ်ဆိုလို့ရင်ကိုကမမကန်ကန်လေးပြင်ရအောင်ပေါ့နော်တဖြည်းဖြည်းချင်းပြင်သွားအောင်အဲ့တော့နောက်တစ်ရုပ်ကိုသွားမယ်အဲ့တော့ယတ္တိန္ဒရိယာနီးတဲ့တကယ်ကတော့ဒါဦးဇင်းတို့ငငယ်ကစသင်တယ်ဆိုလို့ရှိရင်ယတ္တိန္ဒရိယာနီးကိုသင်ရတယ်သူကဖတ်ရတာလဲနည်းနည်းလေးအတန်ထွက်ရတာလဲခဲလို့မလို့ဦးဇင်းကသူ့ကိုနောက်မှပို့လိုက်တယ်ပေါ့နော်ယတ္တဣန္ဒရိယာနီးလို့ပို့ဖြတ်မယ်အဲ့တော့ဒါလေးကဒီရရည်လေးကိုတွေ့တယ်ဆိုလို့ရှိရင်ဦးဇင်းတို့ကဒီဣန္ဒရိယာနီးကိုဦးဇင်းတို့ကဟိုဟာမျိုးဖြစ်မယ်ဆိုလို့ရှိရင်ဒီတိုင်းလေးဖြစ်သွားမှာပေါ့အာနတံအိမ်ပြီးတော့မှအောက်ကဓာလေးကျန်တယ်ဓာပြီးတော့မှဒီမှာရကောက်ပေါ့နော်ရမယ်ရအဲ့ဒါပြီးတော့မှအပေါ်က तू ကသရကနောက်ဆုံးရှိမှာဟုတ်အဲ့တော့ဒီမှာဣသရအနေနဲ့ရာနဲ့ပေါင်းပြီးတော့ဣန္ဒရိလို့ဒီလိုဖြစ်သွားမှာအဲ့ဒီဒါဆိုလို့ရှိရင်ဒီမှာမှတ်ရမှာကပါဠိစာပေမှာဒီလိုမျိုးရပင်းလေးကိုရရည်လေးကိုတွေ့တဲ့အတိုင်းဘာနဲ့ဖတ်မလဲဆိုလို့ရှိရင်ရဆိုတဲ့ရာကောက်တန်နဲ့ဖတ်မယ်ပေါ့နော်အဲ့တော့ဣန္ဒရိယာနီလို့ဣန္ဒရိယာနီလို့ဖတ်မယ်ပေါ့နော်အဲ့တော့ယတ္တိန္ဒရိယာနီကိုယတ္တဣန္ဒရိယာနီလို့ဒီလိုပို့ပြန်မယ်ယတ္တဆိုတဲ့အဓိပ္ပာယ်ပြည့်စုံတဲ့ပုဒ်တစ်ခုရဲ့ဣန္ဒရိယာနီဆိုတဲ့အဓိပ္ပာယ်ပြည့်စုံတဲ့ပုဒ်တစ်ခုရဲ့အဲ့ဒီနှစ်ပုဒ်ခုကိုပေါင်းထားတဲ့အတွက်ကြောင့်
ရက်သိန်တရိယာနီဖြစ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ကပုဂ္ဂိုလ်ခွဲတဲ့အခါမှာယတပုတ်ရဲ့ဣန္ဒရိယပုတ်ရဲ့ဣန္ဒရိယာနီပုတ်ရဲ့နှစ်ပုတ်ခွင်းတယ်ပေါ့နော်အဲ့တော့ရက်သိန်တရိယာနီကိုယတဣန္ဒရိယာနီလို့ဦးဇင်းတို့ပုတ်ဖြတ်တယ်ပေါ့နော်အဲ့တော့ယသိန္ဒရိယာနီပေါ့နော်သူပါဠိယုတ်ကအဲ့ဒါကိုဦးဇင်းတို့ကယသာဣန္ဒရိယာနီပေါ့နော်ဣန္ဒရိယာနီကိုဦးဇင်းတို့သင်္ကေတနဲ့ရေးလိုက်မယ်ပေါ့နော်ဣန္ဒရိယာနီအဲ့တော့ဣန္ဒရိယာနီပေါ့နော်ယတဣန္ဒရိယာနီလို့ပို့ဖြတ်မယ်အဲ့တော့တက္ကမကြီးတော်နှင်းလည်းပဲမိုက်ဖွင့်ပါဦး တင်ပါဗျာ အဲ့တော့ယတဣန္ဒရိယာနီကိုယတဣန္ဒရိယာနီလို့နှစ်ပုတ်ခွဲလိုက်ပြီးတဲ့အခါမှာနံပါတ်2စီစဉ်ကဦးဇင်းတို့ကသရနဲ့ပြီးနဲ့ခွင်းရမယ်လို့ပြောတော့ဘယ်ဟာကိုသရနဲ့ပြီးနဲ့ခွင်းမှာလဲဆိုလို့ရှိရင်သပြီးနဲ့အာတရနဲ့ခွင်းပါမယ်ဗျာ အဲ့တော့သလေးကိုဒီသကြီးကိုခွင်းရမှာပေါ့နော်သပြီးနဲ့အာတရဆိုတော့ခွင်းပါဒါဆိုလို့ရှိရင်အဲ့လိုခွင်းလိုက်ပြီးဆိုလို့ရှိရင်သူ့နောက်မှာရှိတဲ့သရအစဉ်ကိုကြည့်လိုက်တယ်ဆိုလို့ရှိရင်သရဲ့အာရဲ့ဣန္ဒရိယာနီရဲ့ဣရဲ့လို့ဒီလိုရှိသွားပြီပေါ့နော်ဣန္ဒရိယာနီလို့ရှိသွားပြီအဲ့တော့အဲ့ဒီမှာသရဲ့နောက်မှာရှိတဲ့အာတရနဲ့ဣတရမှာဘယ်တရကလိုအပ်တယ်လဲလို့ကြည့်တဲ့အခါမှာဘာကိုကြည့်ပြီးတော့လုံချင်းဘာဖြစ်ဖို့အတွက်လိုတာကိုကြည့်ပြီးတော့လိုတဲ့သရမလိုတဲ့သရလို့ခွဲမှလဲဆိုလို့ရှိရင်ယသိန္ဒရိယာနီဆိုဣတရလို့ရပါဗျာယသိန္ဒရိယာနီမှာဒီသာကြီးနဲ့သိဖြစ်ဖို့အတွက်တိကြဆိုလို့ရှိရင်ယသိန္ဒရိယာနီမှာသိဖြစ်ဖို့အတွက်လိုအပ်တဲ့သရသည်အာသရနဲ့ဣဒရနှစ်ခုရှိတဲ့အနေဘာသရလိုအပ်တာလဲဆိုလို့ရှိရင်ဣတရလိုအပ်တာပါဣဒရလိုအပ်တယ်မလိုအပ်တဲ့သရကအာသရမလိုအပ်ဘူးအဲ့တော့မလိုအပ်တဲ့သရကရှေ့မှာရှိတာလားနှစ်ခုအနဲ့ရှေ့လားနောက်လားဆိုတော့ရှေ့တရကမလိုအပ်တာပါဗျာရှေ့တရမလိုအပ်တာမလိုအပ်တဲ့ရှေ့တရကိုခြေတဲ့သုတ်ကဘာသုတ်လဲဆိုလို့ရှိရင်တရာတရီလောပန်သုတ်ပါဗျာတရာတရီလောပန်သုတ်ဒါဆိုလို့ရှိရင်ဒါရှေ့တရကိုခြေမယ်ခြေပြီးဆိုလို့ရှိရင်သိဖြစ်ဖို့အတွက်ဦးဇင်းတို့ကဒီသာပြီးနဲ့ဤနဲ့ကိုပေါင်းပေးရမယ်သာပြီးနဲ့ဤနဲ့ကိုဒီသာပြီးနဲ့ဤနဲ့ကိုပေါင်းပေးရမယ်အဲ့တော့အဲ့ဒါပေါင်းတာကြတော့ဘာသုတ်လဲဆိုလို့ရှိရင်နေယေပရံရုပ်တိတုတ်ပါဗျာနေယေပရံရုပ်တိပေါ့နော်သုတ်ဖြေပေါ့တရကင်းတဲ့သာပြီးကိုနောက်ဤသို့ခံမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ယသိန္ဒရိယာနေပြီးရောပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဓမ္မကြီးအဲ့ဒီအချက်၄ချက်ကိုကြည့်ပြီးတော့ပဲယသိန္ဒရိယာနေကိုယသိန္ဒရိယာနေကိုရုပ်အတွက်ဆိုပြပါဦးဓမ္မကြီးတင်ပါဗျာယသိန္ဒရိယာနေကိုယတဣန္ဒရိယာနီဟုပုတ်ဖြတ်ဥပမဒောတိတမတ္တရံတရေနဝိယောစယေတုတ်ဖြင့်အာတရမတာပြီးကိုခင်း၍ရှေးဟုသောအောင်၌အစင်မပြတ်တည်၍ထားတရာတရေလောပန်တုတ်ဖြင့်နောက်ဣတရကြောင့်ရှေးအာတရကိုခြေနေယေပယံယုတ်တိတုတ်ဖြင့်တရာကင်းသောသပြီးကိုနောက်ဣတရာတုကယသိန္ဒရိယာနိကယသိန္ဒရိယာနိကဒီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါကိုလည်းနောက်တစ်ယောက်ကိုဆုတ်ခိုင်းလိုက်ပါမယ်တခါကြီးဥဆိုးအောင်ယသိန္ဒရိယာနိကိုရုပ်အတွက်ဆိုပြပါဦးတင်ပါယတိန္ဒရိယာနိကိုယတဣန္ဒရိယာနိဟုပုတ်ဖြတ်ပုပ္ပမထောတိတပတ္တရံတရေနဝိယောဇယေဟူသောတုတ်ဖြင့်အာတရမတာပြီးကိုခွင့်၍
ရှေ့ဟူသောအောက်၌အစင်မပြတ်တည်၍ထားတရာတရီလောပံတုတ်ဖြင့်နောက်ဣတရာကြောင့်ရှေ့အာတရာကိုချီနယေပရံယုတ်တိတုတ်ဖြင့်တရာကင်းသောတာဘီကိုနောက်ဣတရာတုတ်ကယတ္တိန္ဒရိယာနိကပြီး၏ဒီဒါဆိုလို့ရှိရင်ရပါတယ်တခါမှန်ပါတယ်အဲ့တော့ယတ္တိန္ဒရိယာနိအေးပေါ့နော်နောက်တယုပေါ့နော်နောဟေတံပေါ့နော်အဲ့တော့နောဟိအေတံပေါ့အဲ့တော့နောဟိမသိမ့်ပါအေတံဤရှုမြင်ခြင်းဟာနောဟိမသိမ့်ပါလို့နောဟိမသိမ့်ပါအေတံကဒေဘယ်ရှိတဲ့ပုဒ်တစ်ခုနောဟိကပုဒ်တစ်ခုပေါ့နော်နောရဟိရပေါ့နော်အဲ့ဒါပုဒ်တစ်ခုအဲ့ဒီနှစ်ခုကိုဦးဇင်းတို့ကဒါပေါင်းထားတဲ့အတွက်ကြောင့်နှစ်ပုဒ်ဖြတ်မယ်ပေါ့နော်ဖြတ်တဲ့အခါမှာနောဟိအေတံလို့ပုဒ်ဖြတ်မယ်ပေါ့နော်နောဟိအေတံလို့ပုဒ်ဖြတ်မယ်အဲ့တော့နောဟိတံကိုနောဟိအေတံလို့ပုဒ်ဖြတ်ပြီးတော့ဦးဇင်းတို့ရုပ်တွေ့ရမှာပေါ့နော်